ဒံယေလအနာဂတ္တိကျမ်းအခန်းကြီး1အငယ်1မှ9ယူရရှင်ဘုရင်ယောယကိမ်နန်းဆန်3နှစ်တွင်ဘာဗုလုန်ရှင်ဘုရင်နေဗုခဒ်နေဇာသည်ယေရုရှလင်မြို့သို့ချီလာ၍ဝန်းရံလေ၏ထာဝရဘုရားသည်ယူရရှင်ဘုရင်ယောယကိမ်မှစ၍ဗိမာန်တော်တန်ဆာအချို့တို့ကိုနေဗုခဒ်နေဇာလက်သို့အနှံတော်မူ၍ထိုတန်ဆာများကိုနေဗုခဒ်နေဇာမင်းသည်ရှိနာပြည်၌ရှိသောမိမိဖျား၏ကျောင်းသို့ယူသွားပြီးလျှင်ရွှေတိုက်၌တွင်ထားတော်မူ၏ထိုအခါရှင်ဘုရင်သည်မိမဆိုးအုပ်အာရှပင်နတ်ကိုခေါ်တော်မူ၍မကောင်းသောလက္ခဏာကင်းလျက်လှသောအစင်းတရံနှင့်ပြည့်စုံ၍ကောင်းသောဉာဏ်နှင့်တကွအထူးထူးအပြားပြားသောအတတ်ပညာများကိုလေ့ကျက်၍နန်းတော်၌အမှုထမ်းခြင်းငှာတတ်စွမ်းနိုင်သောလူပြိုတို့ကိုဣသရေလမင်းမျိုးမင်းသားတဲကရွေးကောက်၍ခါလဒဲဘာသာအတတ်ကိုသင်စေဟုအမိန့်တော်ရှိ၏ပွဲတော်မှကျွင်းသောအစာနှင့်တောက်တော်မူသောစပျစ်ရည်ကိုနေတိုင်းပေး၍3နှစ်ကျွေးမွေးပြီးမှအမှုတော်ထမ်းရမည်အကြောင်းစီရင်တော်မူ၏ထိုသူတို့တွင်ယူဒအမျိုးသားဒံယေလဟာနနီမိရှေလအာဇရိတို့သည်ပါကြ၏မိမဆိုးအုပ်သည်ထိုသူတို့၏အမည်နာမလဲ၍ဒံယေလကိုဘေလတရှာဇာဟာနနီကိုရှာဒရက်မိရှေလကိုမေရှက်အာဇရိကိုအဘေဒနေဂောဟုအတီးတီအမည်တစ်ကိုပေး၏အငယ်8မှ19ဒံယေလမူကားပွဲတော်မှကျွင်းသောအစာနှင့်တောက်တော်မူသောစပျစ်ရည်ကိုမတောက်မစားဘဲညစ်ညူးခြင်းကိုရှောင်မည်ဟုအကြံရှိ၍မိမိကိုမညစ်ညူးစေမည်အကြောင်းမိမဆိုးအုပ်ကိုအခွင့်တောင်း၏ဘုရားသခင်ပြုပြင်တော်မူသောအားဖြင့်မိမဆိုးအုပ်သည်ဒံယေလကိုအလွန်ချစ်သနာတော်လဲငါသခင်ကြည့်ရှုစေခြင်းဟာမိမဆိုးအုပ်ခံထားသောစားတော်ကဲကိုငါကြောက်၏တင်တို့အစားအသောက်ကိုစီရင်တော်မူပြီးတင်တို့မျက်နာသည်အရွယ်တူလူပြိုတို့၏မျက်နာလောက်အစင်းမလှသည်ကိုမြင်တော်မူလျှင်တင်တို့အတွက်ငါသည်ရာဇဝတ်သိမ့်၍အသက်မလွတ်ရဟုဒံယေလကိုပြောဆို၏ထိုအခါဒံယေလကဟာနနီမိရှေလအာဇရိတို့ကိုကြည့်ရှုစေခြင်းဟာမိမဆိုးအုပ်ခံထားသောစားတော်ကဲကိုဒံယေလကအကျွန်ုပ်တို့စားတော့เสียဖို့ဟင်းသီးဟင်းရွက်နှင့်ရေကိုသာ10ရက်ပတ်လုံးပေးစမ်းပါထို့နောက်ကျွန်ုပ်တို့မျက်နှာနှင့်ပွဲတော်မှကျွင်းသောအစာကိုစားသောလူပြိုတို့၏မျက်နှာကိုသခင်ရှိ၌စစ်ဆေးတော်မူပါစေကိုယ်တော်တိုင်မြင်ပြီးမှအကျွန်ုပ်တို့ကိုစီရင်တော်မူပါဟုပြောလျှင်စားတော်ကဲသည်ဝန်ခံ၍10ရက်စုံစမ်းလေ၏10ရက်စေလျင်သူတို့မျက်နှာသည်ပွဲတော်မှကျွင်းသောအစာကိုစားသောလူပြိုအပေါင်းတို့၏မျက်နှာထက်အဆင်းလှ၍ဖွင့်ဝလျက်ရှိ၏ထိုအခါစားတော်ကဲသည်သူတို့အစာကို၎င်းသူတို့တောက်ဖို့စပျစ်ရည်ကို၎င်းရုပ်သိမ်း၍ဟင်းသီးဟင်းရွက်နှင့်သာကျွေးမွေး၏ဘုရားသခင်သည်ထိုလူလင်လေးယောက်တို့အားအထူးထူးသောသိပ္ပံအတတ်ပညာတို့ကိုသိစေခြင်းငှာထိုးထွင်း၍နားလည်နိုင်သောဉာဏ်တတ္တိကိုပေးသနာတော်မူ၏ဒံယေလသည်လည်းဗျာဒိတ်ယူပါယုန်နှင့်အိမ်မက်ကိုနားလည်နိုင်သောဉာဏ်ပညာနှင့်ပြည့်စုံ၏အငယ်18မှ21နန်းတော်သို့တွင်းစေခြင်းငှာချင်းချက်တော်မူသောအချိန်ရောက်သောမိမဆိုးအုပ်သည်လူလင်များတို့ကိုခေါ်၍နန်းတော်သို့တွင်းလေ၏ရှင်ဘုရင်သည်ထိုလူလင်တို့နှင့်ဆွေးနွေးမေးမြန်းတော်မူပြီးလျှင်ဒံယေလဟာနနီမိရှေလအာဇရိတို့နှင့်တူသောသူတယောက်မျှမရှိသောကြောင့်သူတို့သည်အထံတော်၌ခစားရသောအခွင့်အရာကိုရကြ၏ရှင်ဘုရင်မေးတော်မူသမျှသောအတတ်ပညာကိုထိုလူလင်တို့သည်နိုင်ငံတော်၌ရှိသမျှသောမာကုပညာရှိဗေဒင်တတ်များထက်သာ၍ဆယ်ဆက်တတ်ကြသည်ကိုတွေ့မြင်တော်မူ၏ဒံယေလသည်ကုရုမင်းကြီးနန်းဆန်ပတမနှစ်တိုင်အောင်ရှိနေတည်းခန်းကြီးနှင့်အငယ်1မှ9နေဗုခဒ်နေဇာမင်းသည်နန်းဆန်နှစ်တွင်အိမ်မက်ကိုမြင်တော်မူ၍ထိတ်လန့်ခြင်းစိတ်ရှိသောကြောင့်
ဆက်တော်မခေါ်နိုင်သည်ဖြစ်၍အိမ်မက်တော်ကိုပြန်ပြောစေခြင်းဟာမာခုပညာရှိဘေဒင်တက်သူပြုเสียခါလဒဲဆရာတို့ကိုခေါ်ကြဟုအမိန့်တော်ရှိသည့်အတိုင်းသူတို့သည်အထံတော်သို့ရောက်လာကြသည်ရှိသောရှင်မြင်းကငါသည်အိမ်မက်ကိုမြင်ပြီထိုအိမ်မက်ကိုမသိနားမလဲသည်ဖြစ်၍စိတ်မအီမသာရှိသည်ဟုမိန့်တော်မူ၏ခါလဒဲပညာရှိတို့ကလည်းအရှင်မင်းကြီးအသက်တော်အစဉ်မြဲရှင်ပါစေအကျွန်ုပ်တို့အားအိမ်မက်တော်ကိုမိန့်တော်မူပါအကျွန်ုပ်တို့သည်အ내ကိုဖော်ပြပါမည်ဟုရှုရိဘာသာဖြင့်လျှောက်ကြ၏ရှင်မြင်းကလည်းငါအမိန့်တော်ရှိပြီထိုအိမ်မက်နှင့်အ내ကိုတင်တို့မဖော်မပြလျင်တင်တို့ကိုအပိုင်းပိုင်းဆင်းမည်တင်တို့အိမ်များကိုလည်းနှုတ်ချေးပုံဖြစ်စေမည်အိမ်မက်နှင့်အ내ကိုဖော်ပြလျင်ဆုလတပကာဂုံတရေများကိုငါပေးမည်တို့ဖြစ်၍အိမ်မက်နှင့်အ내ကိုငါအားဖော်ပြကြဟုခါလဒဲပညာရှိတို့ကိုမိန့်တော်မူ၏ထိုသူတို့ကအရှင်မင်းကြီးမြင်မဲ့တော်မူချက်ကိုအမိန့်ရှိတော်မူပါအကျွန်ုပ်တို့သည်အ내ကိုဖော်ပြပါမည်ဟုတဖန်လျှောက်ကြပြန်လျှင်ရှင်ဘုရင်ကငါအမိန့်တော်ရှိပြီးသောကြောင့်သင်တို့သည်နေ့ရက်အချိန်ကာလကြာစေခြင်းဟာရွှေ့ခြင်းသည်ကိုငါအမှန်သိ၏အိမ်မက်ကိုငါအားမဖော်မပြလျင်သင်တို့သည်အကြံတစ်ခုတည်းသာရှိသည်ဖြစ်၍ကာလပြောင်းလဲသည့်တိုင်အောင်ငါရှိ၌ရှောက်เสียဖို့ကောက်ကျစ်လိန်လစ်သောစကားကိုပြင်ဆင်နှင့်ကြပြီအိမ်မက်ကိုပြန်ပြောကြထိုတို့ပြောလျင်အိမ်မက်အ내ကိုဖော်ပြနိုင်သည်ကိုငါသိမည်ဟုပြန်၍မိန့်တော်မူ၏အငယ်30မှ18ခါလဒဲဆရာတို့ကလည်းအရှင်မင်းကြီး၏အမှုအရာကိုဖြေနိုင်မည်သူမြေကြီးပေါ်မှာတယောက်မျှမရှိပါအဘယ်မည်သောရှင်မြင်းသည်ဘုံတကူကြီးတော်လဲမာခုပညာရှိဘေဒင်တက်ခါလဒဲဆရာတို့ကိုဤသို့မေးမြန်းလေမရှိပါအရှင်မင်းကြီးမေးမြန်းတော်မူသောအရာသည်ခက်ခဲသောအရာဖြစ်ပါ၏လူပဂတိနှင့်မဆက်ဆံသောဖျားမှတပါအဘယ်သူမျှအရှင်မင်းကြီးရှိတော်၌မထုတ်မဖော်နိုင်ပါဟုတဖန်ပြန်ကြားလျှောက်ထားကြ၏ထိုစကားကိုကြားတော်မူလျင်ပြင်းစွာအမျက်တော်ထွက်၍ဘာဘူးလိုမျိုး၌ရှိသမျှသောပညာရှိတို့ကိုပယ်ရှင်းစေဟုအမိန့်တော်ရှိ၏ထိုအမိန့်တော်ဆင့်၍ဒံယေလနှင့်သူ၏အပေါင်းဖော်တို့ကိုတတ်ခြင်းငါရှာကြတော်ဒံယေလကရှင်မြင်း၏အမိန့်တော်သည်အဘယ်ကြောင့်ဤမြလောက်လျင်မြန်သည်ဟုဘာဘူးလုံပညာရှိတို့ကိုပယ်ရှင်းခြင်းငါထွက်သွားသောကိုရန်တော်မူအာရုတ်ကိုတတိပညာနှင့်မေးမြန်း၍အာရုတ်သည်ထိုအကြောင်းကိုကြားပြောလျင်ဒံယေလသည်နန်းတော်သို့ဝင်၍အိမ်မက်တော်ကိုဖြေရသောနေ့ရက်အချိန်ကိုပေးတော်မူမည်အကြောင်းအတနာတော်ခံပြီးမှမိမိအိမ်သို့ပြန်သွား၍ထိုအကြောင်းကိုမိမိအပေါင်းဖော်ဟာနနိမိရှေလအာဇရိတို့အားကြားပြော၍ငါတို့သည်အခြားသောဘာဘူးလုံပညာရှိတို့နှင့်အတူမတေမပြောက်စေခြင်းငှာဤနည်းနည်းသောအရာ၌ဂိယုဏကျေးဇူးတော်ကိုခံရမည်အကြောင်းကောင်းကင်ဘုံရှင်ဘုရားသခင်ကိုဆုတောင်းကြကုန်အံ့ဟုပြောဆိုသည်အငယ်19မှ24ညအခါဗျာဒိတ်တော်အားဖြင့်ထိုနည်းနည်းသောအရာကိုဒံယေလအားဘုရားသခင်ဖော်ပြတော်မူ၏ထိုအခါဒံယေလသည်ကောင်းကင်ဘုံရှင်ဘုရားသခင်၏ကျေးဇူးတော်ကိုချီးမွမ်းလျက်ဘုရားသခင်၏နာမတော်သည်ထာဝရမင်္ဂလာရှိပါစေတည်းပညာနှင့်၎င်းအစွမ်းတတ္တိနှင့်၎င်းပြည့်စုံတော်မူ၏ကာလအချိန်ဥဒုများကိုပြောင်းလဲစေတော်မူ၏ရှင်မြင်းတို့ကိုလည်းနှိမ့်ချချီးမြှောက်တော်မူ၏ပညာရှိတို့အားပညာကိုပေးတော်မူ၏ဉာဏ်ရှိသောသူတို့သည်ကျေးဇူးတော်အားဖြင့်သာထိုးတွင်၍နားလေတတ်ကြ၏နည်းနည်းခက်ခဲသောအရာတို့ကိုထင်ရှားစွာပြတော်မူ၏မှောင်မိုက်၌ရှိသမျှတို့ကိုသိမြင်၍အလင်းဤတရားဖြစ်တော်မူ၏အကျွန်ုပ်ဘိုးဘေးတို့၏ဘုရားသခင်အကျွန်ုပ်အားပညာအစွမ်းတတ္တိကိုပေးသနာ၍အကျွန်ုပ်တို့ဆုတောင်းသည့်အတိုင်းရှင်မြင်း၏အိမ်မက်ကိုဖွင့်ပြတော်မူသောကျေးဇူးတော်ကိုချီးမွမ်းထောမနာပြုပါ၏ဟုဒံယေလမြွက်ဆိုပြီးမှဘာဘူးလုံပညာရှိတို့ကိုပယ်ရှင်းစေခြင်းဟာ
ရှင်မြင်းခံထားတော်မူသောအာရုတ်ထံသို့တွား၍ဘာဘူးလုံပညာရှိတို့ကိုမလုကြံပါနှင့်အကျွန်ုပ်ကိုအထံတော်သို့ခေါ်သွင်းပါအကျွန်ုပ်သည်အိမ်မက်တော်နှင့်အနက်ကိုဖော်ပြ၍ရှောက်ပါမည်ဟုဆို၏အငယ်25မှ30ထိုအခါအာရုတ်သည်ဒံယေလကိုအလျင်တစောအထံတော်သို့ခေါ်သွင်းပြီးလျှင်အိမ်မက်တော်နှင့်အနက်ကိုအရှင်မင်းကြီးအားဖော်ပြနိုင်သောသူတယောက်ကိုယူဒအမျိုးလက်ရလူတို့တွင်အကျွန်ုပ်တွေ့ပါပြီဟုလျှောက်လေ၏ရှင်မြင်းကလည်းငါမြင်မဲ့သောအိမ်မက်ကိုပြန်ပြော၍အနက်ကိုဖော်ပြနိုင်သလောဟုဘေလတရှာဇာအမည်ရှိသောဒံယေလကိုမေးတော်မူလျှင်ဒံယေလကအရှင်မင်းကြီးမေးမြန်းတော်မူသောအရာကိုပညာရှိဘေဒင်တမာကုဆရာအနာဂတ်ဆရာတို့သည်အရှင်မင်းကြီးအားဖော်ပြခြင်းဟာမတတ်နိုင်ကြပါနည်းနည်းသောအရာတို့ကိုဖွင့်ပြ၍နောင်ကာလ၌ဖြစ်လက်တန်သောအရာတို့ကိုနေဗုခဒ်နေဇာမင်းကြီးအားကြားပြောတော်မူသောဘုရားသခင်တဆူသည်ကောင်းကင်ဘုံမှရှိတော်မူ၏အရှင်မင်းကြီးနောင်၌ဖြစ်လက်တန်သောအရာတို့ကိုကိုယ်တော်သည်စက်တော်ခေါ်၍မျှော်လင့်တော်မူ၏နည်းနည်းသောအရာကိုဖွင့်ပြတော်မူသောဘုရားသည်နောင်ကာလ၌ဖြစ်လက်တန်သောအရာတို့ကိုကိုရောအားပြတော်မူ၏ဤနည်းနည်းသောအရာကိုကအခြားသောတရဝအပေါင်းတို့ထက်အကျွန်ုပ်သာ၍ပညာရှိသောကြောင့်အကျွန်ုပ်အားဘုရားသခင်ဖွင့်ပြတော်မူသည်မဟုတ်ပါကိုယ်တော်သည်စိတ်နှလုံးတော်၏အထင်ကိုနားလည်မိအကြောင်းထိုအ내ကိုအကျွန်ုပ်ပြန်ကြားလျှောက်ထားစိတ်သောငါသာဘုရားသခင်ဖွင့်ပြတော်မူ၏အငယ်31မှ35အရှင်မင်းကြီးစက်တော်ခေါ်၍မြင်မဲ့တော်မူသောယူပါယုံဟုမူကားကိုယ်တော်သည်ကြည့်ရှု၍ရုပ်တုကြီးကိုမြင်တော်မူ၏ထူးမြတ်သောအယောင်အဝါနှင့်ပြည့်စုံ၍ကြီးမြင့်သောထိုရုပ်တုသည်ကြောက်မဲ့ဖွယ်သောပုံသဏ္ဍာန်ကိုဆောင်လျက်ကိုရောရှိ၌တည်ရှိ၏သူ၏ဥကောင်းသည်ရွှေစင်ဖြစ်၏ရင်ပတ်နှင့်လက်နှစ်ဖက်သည်ငွေဖြစ်၏ဝမ်းနှင့်ပေါင်နှစ်ဖက်သည်ကြေးဝါဖြစ်၏ခြေစလုံးနှစ်ဖက်သည်သံဖြစ်၏ခြေဘွားနှင့်ဖမိုးသည်တန်တပိုင်းသရွတ်တပိုင်းဖြစ်၏ကိုယ်တော်သည်ကြည့်ရှုတော်မူစဉ်လက်ဖြင့်မထုမလုပ်ဘဲအလိုလိုဖြစ်သောကြောက်တလုံးသည်တန်နှင့်သရွတ်ဖြစ်သောရုပ်တု၏ခြေကိုထိခိုက်၍ချိုးဖဲ့သည်ရှိသောတန်သရွတ်ကြေးဝါငွေရွှေတို့သည်ကျိုးပဲ့ကြေမွလျက်ຫນွေကာလ၌ကောက်နယ်တလင်းအမှုန့်ကဲ့သို့ဖြစ်သည်ဖြင့်လေတိုက်လွင့်၍သူတို့နေရာမရှိပျောက်လေ၏ရုပ်တုကိုထိခိုက်သောကြောက်မူကားတိုးပွားသည်ဖြင့်တောင်ကြီးဖြစ်၍မြေကြီးတစ်ပြင်လုံးကိုဖုံးလွှမ်းသည်ဟုမြင်မဲ့တော်မူ၏အငယ်36မှ40ယခုတွင်အိမ်မက်တော်၏အ내ကိုဖော်ပြ၍နားတော်လျှောက်ပါမည်အရှင်မင်းကြီးကိုယ်တော်သည်ဘုရင်တို့၏ဘုရင်ဖြစ်တော်မူ၏ကောင်းကင်ဘုံရှင်ဘုရားသခင်သည်နိုင်ငံနှင့်တကွတကိုးအာနုဘော်အစွမ်းတတ္တိဘုံတရီကိုကိုရောအားပေးတော်မူပြီလူနေရာရှိသမျှတို့နှင့်မြေကြီးသားတိရစ္ဆာန်မိုးကောင်းကင်ငှက်များတို့ကိုကိုရောလက်၌အပ်ပေး၍ကိုရောသည်အလုံးစုံတို့ကိုအုပ်ဆိုးရသောအခွင့်ရှိတော်မူ၏ကိုရောသည်ရုပ်ထု၏ရွှေဥကောင်းဖြစ်တော်မူ၏ကိုရောနောက်၌ကိုရော၏နိုင်ငံလောက်မမြတ်သောနိုင်ငံတစ်ခုသည်တည်ထောင်လိမ့်မည်ထို့နောက်မြေကြီးပင်လုံးကိုအုပ်ဆိုးသောကြေးဝါနိုင်ငံတည်းဟုသောတတိယနိုင်ငံတည်ထောင်လိမ့်မည်ဇုထနိုင်ငံသည်တန်ကဲ့သို့ခိုင်မာသောနိုင်ငံဖြစ်လိမ့်မည်တန်သည်အခြားသောအရာရှိသမျှတို့ကိုချိုးဖဲ့၍နိုင်တဲ့ကဲ့သို့ဇုထနိုင်ငံသည်ချိုးဖဲ့နှိပ်စက်ခြင်းကိုပြုလိမ့်မည်အငယ်41မှ45ရုတ်တု၏ခြေနှင့်ခြေချောင်းတို့သည်တရွတ်တပိုင်းတန်တပိုင်းရှိသည်ကိုမြင်တော်မူသည့်အတိုင်းအချင်းချင်းကွဲပြားသောနိုင်ငံဖြစ်လိမ့်မည်သို့တော်လည်းဖုတ်သောတရွတ်နှင့်တန်ရောနှောသည်ကိုမြင်တော်မူသည်ဖြစ်၍တန်သည်ခိုင်မာခြင်းတတ္တိရှိလိမ့်မည်ခြေချောင်းတို့သည်တန်တပိုင်းတရွတ်တပိုင်းဖြစ်သည်နှင့်ညီထိုနိုင်ငံသည်ခိုင်မာခြင်းနှင့်၎င်းကျိုးပဲ့ခြင်းနှင့်၎င်းဆက်ဆံလိမ့်မည်ဖုတ်သောတရွတ်နှင့်တ
တန်ရောနှောသည်ကိုမြင်တော်မူသည်နှင့်လျော်စွာနိုင်ငံသားတို့သည်အခြားသောလူမျိုးသားတို့နှင့်ပေါင်းဖော်ကြလိမ့်မည်သို့တော်လည်းသရွတ်နှင့်တန်မရောနှောနိုင်တဲ့ကဲ့သို့သူတို့သည်အချင်းချင်းပေါင်းဖော်၍မသိနိုင်ကြလက်နှင့်မထုမလုပ်ဘဲကြောက်တလုံးသည်တောင်ပေါ်ကအလိုလိုပဲ့ကွာ၍တန်ကြေးဝါတရွတ်ငွေရွှေတို့ကိုချိုးဖဲ့သည်ကိုမြင်တော်မူသည့်အကြောင်းအရာမှာပျက်စီးခြင်းသို့မရောက်နိုင်သောနိုင်ငံတစ်ခုကိုထိုမင်းကြီးများလက်ထက်၌ကောင်းကင်ဘုံရှင်ဘုရားသခင်သည်တည်ထောင်စေတော်မူမည်ထိုနိုင်ငံသည်အခြားသောလူမျိုးလက်သို့မရောက်ရဘဲအထက်ဆိုခဲ့ပြီးသောနိုင်ငံရှိသမျှတို့ကိုချိုးဖဲ့ဖျက်ဆီး၍အစဉ်အမြဲတည်လိမ့်မည်ထိုတို့နောက်၌ဖြစ်လက်တန်သောအရာတို့ကိုကြီးမြတ်တော်မူသောဘုရားသခင်သည်အရှင်မင်းကြီးအားကြားပြောတော်မူ၏အိမ်မက်တော်ရွေ့လျော်ခြင်းမရှိအ내သည်လည်းမှန်ပါ၏ဟုဒံယေလသည်အထံတော်၌လျှောက်ထား၏အငယ်46မှ49ထိုအခါနေဗုခဒ်နေဇာမင်းကြီးသည်ပြတ်ဝတ်၍ဒံယေလကိုရှစ်ခိုးကိုးကွယ်ပြီးလျှင်ပူဇော်တကာပြုခြင်းဟံ၎င်းနန္တာမျိုးကိုမီးရှို့၍ဆက်ကပ်ခြင်းဟံ၎င်းစီရင်တော်မူလျက်ကိုတော်သည်ဤနက်နဲသောအရာကိုဖွင့်ပြနိုင်သည်ဖြစ်၍အကယ်စင်စစ်ကိုတော်၏ဖျားသခင်သည်ဖျားတို့၏ဖျားဘုရင်တို့၏အရှင်နက်နဲသောအရာကိုဖွင့်ပြတော်မူသောသခင်ဖြစ်တော်မူ၏ဟုမိန့်တော်မူ၍ဒံယေလကိုချီးမြှောက်လျက်များစွာသောဆုလတပ္ပကာတို့ကိုပေး၍ဘာဘူးလုံနိုင်ငံတွင်ဝန်ကြီးအရာ၌၎င်းဘာဘူးလုံပညာရှိတို့ကိုအုပ်ဆိုးသောဝန်အရာ၌၎င်းခန့်ထားတော်မူ၏ထိုအခါဒံယေလသည်တန်တော်ဦးတင်သောကြောင့်မင်းကြီးသည်ရှာဒရက်မေရှက်အဘေဒနီဂေါတို့ကိုဘာဘူးလုံနိုင်ငံတွင်ဝန်အရာ၌ခန့်ထားတော်မူ၏ဒံယေလသည်နန်းတော်ဦး၌နေရလေ၏ဒံယေလအနာဂတိကျမ်းအခန်းကြီး3အငယ်1မှ9တရံရောအခါနေဗုခဒ်နေဇာမင်းကြီးသည်အမြင့်အတောင်60အနံ6တောင်ရှိသောရွှေရုပ်တုကိုလုပ်ပြီးမှဘာဘူးလုံကျေးလက်ဒုရလွင်ပြင်၌တည်ထားတော်မူ၍စော်ဘွားမြို့ဝန်စစ်ကဲတရားသူကြီးအခွန်တော်ဝန်တိုင်ပင်မူးမတ်မြို့စည်းနိုင်ငံတော်အရာရှိအပေါင်းတို့သည်မင်းကြီးတည်ထားတော်မူသောရုပ်တုကိုတာဓုအနုမောဒနာခေါ်သောပွဲသို့စုဝေးစေခြင်းဟာအမိန့်တော်ရှိ၍စော်ဘွားမြို့ဝန်စစ်ကဲတရားသူကြီးအခွန်တော်ဝန်တိုင်ပင်မူးမတ်မြို့စည်းနိုင်ငံတော်အရာရှိအပေါင်းတို့သည်စုဝေးရောက်လာ၍တည်ထားတော်မူသောရုပ်ထုရှိမှရပ်နေကြ၏ထိုအခါတန်တော်ဆင့်တယောက်ကအသီးအသီးအခြားခြားသောဘာသာစကားကိုပြောသောလူအမျိုးမျိုးတို့တဘိုးခရာစောင်းပလွေတယောပတ်တာအစရှိသောတူရိယာမျိုးတီးမှုတ်ခြင်းအတန်ကိုကြားသောအခါနေဗုခဒ်နေဇာမင်းကြီးတည်ထားတော်မူသောရွှေရုပ်တုကိုပြတ်ဝတ်ကိုးကွယ်ရကြမည်မပြတ်ဝတ်မကိုးကွယ်ဘဲနေသောသူမည်သည်ကိုမိလောင်လျက်ရှိသောမိဖို့တဲသို့ချက်ချင်းချဖြစ်စေဟုအမိန့်တော်ရှိသည်ကိုဟစ်ကြော်လေ၏ထိုကြောင့်လူအပေါင်းတို့သည်တဘိုးခရာစောင်းပလွေတယောပတ်တာအစရှိသောတူရိယာမျိုးတီးမှုတ်ခြင်းအတန်ကိုကြားသောအခါအသီးသီးခြားခြားသောဘာသာစကားကိုပြောသောလူအမျိုးမျိုးအပေါင်းတို့သည်ပြတ်ဝတ်၍နေဗုခဒ်နေဇာမင်းကြီးတည်ထားတော်မူသောရွှေရုပ်တုကိုကိုးကွယ်ကြ၏အငယ်8မှ18ထိုအခါခါလဒဲလူအချို့တို့သည်နေဗုခဒ်နေဇာမင်းကြီးထံတော်သို့ချဉ်ကပ်လျက်အရှင်မင်းကြီးအသက်တော်အစဉ်မြဲရှင်ပါစေတဘိုးခရာစောင်းပလွေတယောပတ်တာအစရှိသောတူရိယာမျိုးတီးမှုတ်ခြင်းအတန်ကိုကြားသောသူရှိသမျှတို့သည်ရွှေရုပ်တုကိုပြတ်ဝတ်ကိုးကွယ်ရကြမည်မပြတ်ဝတ်မကိုးကွယ်ဘဲနေသောသူမည်သည်ကိုမိလောင်လျက်ရှိသောမိဖို့တဲသို့ချဖြစ်စေဟုအမိန့်တော်မြတ်ရှိပါ၏အရှင်မင်းကြီးကိုတော်သည်ဘာဘူးလုံနိုင်ငံတွင်ဝန်အရာ၌ခံထားတော်မူသောယူဒလူရှာဒရက်မေရှက်အဘေဒနီဂေါအမည်ရှိသောသူတို့သည်အာနာတော်ကိုပမာဏမပြုပါ
ကိုယ်တော်၏ဖျားတို့ကိုဝတ်မပြုပါတည်ထားတော်မူသောရွှေရုပ်တုကိုလည်းမကိုးကွယ်ပါဟုယူဒလူတို့ကိုအပြစ်တင်၍လျှောက်ထားကြ၏ထိုအခါနေဗုခဒ်နေဇာမင်းကြီးသည်ပြင်းစွာအမျက်ထွက်၍ရှာဒရက်မေရှက်အဘေဒနေဂေါတို့ကိုခေါ်ချေဟုမိန်တော်မူသည့်အတိုင်းသူတို့သည်အထံတော်သို့ရောက်လျင်ဟဲရှာဒရက်မေရှက်အဘေဒနေဂေါတို့ငါ၏ဖျားတို့ကိုဝတ်မပြုသလောငါတီထားသောရွှေရုပ်ထုကိုမကိုးကွယ်လောယခုတွင်တဘူခရာဆောင်းပလွေတယောပတ်တာအဆရှိသောတူရိယာမျိုးတိမုတ်ချင်းအတန်ကိုကြားသောအခါငါလုတ်သောရွှေရုပ်ထုကိုပြတ်ဝတ်ကိုးကွယ်အံ့သောငါအသင့်နေကြသို့မဟုတ်လျှင်မိလောင်လျက်ရှိသောမိဖို့တဲသို့ချက်ချင်းချပစ်မည်ငါ၏လက်မှကယ်လွတ်နိုင်သောဖျားကအဘယ်ဖျားရှိသနည်းဟုမိန်တော်မူ၏ရှာဒရက်မေရှက်အဘေဒနေဂေါတို့ကလည်းအရှင်မင်းကြီးနေဗုခဒ်နေဇာအကျွန်ုပ်တို့သည်ဤအမှု၌ပြန်လျှောက်ရမည်အကြောင်းမရှိပါအကျွန်ုပ်တို့ကိုးကွယ်သောဘုရားသခင်သည်မိလောင်လျက်ရှိသောမိဘိုတဲကအကျွန်ုပ်တို့ကိုကယ်လွတ်နိုင်တော်မူ၏ကိုရောဤလက်မှလည်းကယ်လွတ်တော်မူလိမ့်မည်ထိုသို့ကယ်လွတ်တော်မမူတော်လဲအရှင်မင်းကြီးကိုရောဤဖျားတို့ကိုအကျွန်ုပ်တို့သည်ဝတ်မပြုပါတည်ထားတော်မူသောရွှေရုပ်ထုကိုလည်းမကိုးကွယ်ပါဟုပြန်လျှောက်ကြ၏အငယ်19မှ23ထိုအခါနေဗုခဒ်နေဇာမင်းကြီးသည်ပြင်းစွာအမျက်ထွက်သည်ဖြင့်ရှာဒရက်မေရှက်အဘေဒနေဂေါတို့ကိုကြည့်ရှု၍မျက်နာတော်ပြက်လျက်မိဘကိုအရင်ထက်ခုနှစ်ဆတိုး၍ပူစေခြင်းဟာ၎င်းခွန်အားကြီးသောစစ်သူရဲတို့သည်ရှာဒရက်မေရှက်အဘေဒနေဂေါတို့ကိုတုံ့နှောင်၍မိလောင်လျက်ရှိသောမိဖို့တဲသို့ချပစ်စေခြင်းဟာ၎င်းအမိန်တော်ရှိသည့်အတိုင်းထိုသူသုံးယောက်တို့ကိုဘောင်းဘီအင်ကြီးဝတ်လုံအဆရှိသူတို့နှင့်တကွတုံ့နှောင်၍မိလောင်လျက်ရှိသောမိဖို့တဲသို့ချပစ်ကြသောအခါရှင်မြင်း၏အမိန်တော်ကြက်တီး၍မိဖို့သည်အလွန်ပူသောကြောင့်ရှာဒရက်မေရှက်အဘေဒနေဂေါတို့ကိုဆွဲချသောသူတို့သည်မိလျံအရှိန်ကြောင့်သေကြ၏ထိုသူတယောက်တို့မူကားတုံနှောင်လျက်ပြင်းစွာလောင်သောမိဖို့တဲသို့ကြာရောက်လေ၏အငယ်24မှ29ထိုအခါနေဗုခဒ်နေဇာမင်းကြီးသည်အံ့ဩမိန်မော၍အလင်းစောထပြီးလျှင်လူသုံးယောက်တို့ကိုတုံနှောင်၍မိတဲသို့ချပစ်သည်မဟုတ်လောဟုတိုင်ပင်မူးမတ်တို့အားမေးတော်မူ၏မူးမတ်တို့ကလည်းမှန်ပါ၏ဖျားဟုပြန်လျှောက်ကြလျင်ရှင်ဘုရင်ကလူလေးယောက်တို့သည်မတုံ့မနှောင်ဘဲမိတဲ၌တွာလာ၍ဘေးဥပနှင့်ကင်းလွတ်သည်ကိုငါမြင်သည်တကားစတုထသူကဖျားသား၏အစင်းတရံရှိသည်ဟုမိန်တော်မူ၍မိလောင်လျက်ရှိသောမိဖို့ဝနာတို့ချင်းကပ်ပြီးလျှင်အမြင့်ဆုံးသောဘုရားသခင်၏ကျွန်ရှာဒရက်မေရှက်အဘေဒနေဂေါတို့ထွက်၍လာကြလော့ဟုမိန်တော်မူသည့်အတိုင်းသူတို့သည်မိတဲကထွက်လာကြ၏စော်ဘွားမြို့ဝန်စစ်ကဲအတွင်းဝန်တို့သည်ဝမ်း၍မိမလောင်နိုင်သောထိုသူတို့ကိုကြည့်ရှုကြ၏သူတို့ဆံကြီးတပင်မျှမမြိုက်ဝတ်လုံလဲခြားနာခြင်းမရှိမိလောင်သောအနံ့လဲကင်းလွတ်၏အငယ်28မှ30နေဗုခဒ်နေဇာမင်းကြီးကလည်းရှာဒရက်မေရှက်အဘေဒနေဂေါတို့၏ဘုရားသခင်သည်မင်္ဂလာရှိတော်မူစေတည်းမိမိတို့ဘုရားမှတပါအခြားသောဘုရားကိုဝတ်ပြုကိုးကွယ်ခြင်းနှင့်ကင်းလွတ်မည်အကြောင်းဘုရားသခင်ကိုယုံကြည်ကိုးစား၍မင်းကြီးအမိန့်တော်ကိုဆန်လျက်မိမိတို့ကိုယ်ကိုပင်အနှံသောကျွန်တော်ရင်းတို့ရှိရာသို့ထိုဘုရားသခင်သည်ကောင်းကင်တမန်ကိုဆေလွတ်၍ကယ်တင်တော်မူပြီထိုကြောင့်အရရတို့၌နေ၍အသီးသီးအခြားခြားသောဘာသာစကားကိုပြောသောလူအမျိုးမျိုးတို့တွင်တစုံတယောက်သောသူသည်ရှာဒရက်မေရှက်အဘေဒနေဂေါတို့၏ဘုရားသခင်အားပြစ်မှားသောစကားကိုပြောလျင်ထိုသူကိုအပိုင်းပိုင်းစင်းစေသူ၏အိမ်ကိုလည်းနောက်ချေးပုံဖြစ်စေဟုငါအမိန့်တော်ရှိ၏အကြောင်းမူကားထိုမြတ်လောက်သောကယ်တင်ခြင်းကိုထိုဘုရားသခင်မှတပါအဘယ်ဘုရားမျှမပြုနိုင်ဟုမိန့်တော်မူပြီးမှဘာဘူးလုံနိုင်ငံတွင်ရှာဒရက်မေရှက်အဘေဒနေဂေါတို့ကိုချီးမြှောက်တော်မူ၏
အခန်းကြီး၄အငယ်1မှ12ငါနေဗုခဒ်နေဇာမင်းကြီးကြားမှာလိုက်သည်မြေကြီးတစ်ပြင်လုံး၌အရရက်နေ၍အသီးသီးခြားခြားသောဘာသာစကားကိုပြောသောလူမျိုးတကားတို့သင်တို့၌ငြိမ်ဝှက်ချမ်းသာခြင်းများပြားစေသောမြင့်မြတ်တော်မူသောဘုရားသခင်သည်ငါ၌ပြုတော်မူသောနမိတ်လက္ခဏာအံ့ဘွယ်သောအမှုတို့ကိုပြခြင်းငှာငါအလိုရှိ၏နမိတ်လက္ခဏာတော်သည်အလွန်ကြီးပေ၏အံ့ဘွယ်သောအမှုတော်လည်းတန်ခိုးနှင့်ပြည့်စုံပေ၏ဘုရားသခင်၏နိုင်ငံတော်သည်ထာဝရနိုင်ငံဖြစ်၏အာဏာစက်တော်လည်းကမ္ဘာဆက်ဆက်တည်တော်မူ၏ငါနေဗုခဒ်နေဇာသည်နန်းတော်၌ငြိမ်ဝှက်စွာနေ၍စီးစိမ်ကြီးစဉ်အခါကြောက်မက်ဖွယ်သောအိမ်မက်ကိုမြင်၍တလွန်ပေါ်မှအိပ်လျက်စိတ်ထဲမှအာယုံပြုသောရီပါယုံအားဖြင့်တုန်လှုပ်ခြင်းသို့ငါရောက်လေ၏ထိုကြောင့်အိမ်မက်အနက်ကိုငါအားဖော်ပြစေခြင်းငှာဘာဘူးလုံပညာရှိအပေါင်းတို့ကိုအထံတော်သို့တွင်းစေဟုငါအမိန့်တော်ရှိသည့်အတိုင်းမာကုပညာရှိဗေဒင်တက်ခါလဒဲဆရာအနာဂတ်ဆရာတို့သည်ဝင်ကြလျင်ငါမြင်မဲ့သောအိမ်မက်ကိုသူတို့အားပြပြောတော်လဲသူတို့သည်အနက်ကိုမဖော်မပြနိုင်ကြနောက်မှငါကိုးကွယ်သောဖျား၏နာမအားဖြင့်ဘေလတရှာဇာဟုခေါ်သမုတ်၍တန်ရှင်းသောဖျားသခင်၏ဝိညာဉ်တော်နှင့်ပြည့်စုံသောဒံယေလသည်ငါထံသို့ဝင်လာလျင်အချင်းမာကုဆရာကျုပ်ဘေလတရှာဇာတင်သည်တန်ရှင်းသောဖျားသခင်၏ဝိညာဉ်တော်နှင့်ပြည့်စုံသည်ကို၎င်းနက်နဲသောအရာရှိသည်များတို့ကိုဖွင့်ပြနိုင်သည်ကို၎င်းငါသိ၏တို့ဖြစ်၍ငါမြင်မဲ့သောအိမ်မက်၏အနက်ကိုဖော်ပြလော့ငါအိပ်ပျော်စဉ်တွင်မြင်မဲ့သည်ကားငါကြည့်ရှု၍မြေကြီးအလယ်၌အရက်မြင့်လှသောတစ်ပင်တစ်ပင်ရှိ၏ထိုအပင်သည်ကြီးပွား၍ခိုင်မာခြင်းသို့ရောက်၏မိုးကောင်းကင်သို့ထိ၍မြေကြီးစွန်းတိုင်အောင်ထင်ရှား၏အရွက်လဲလှ၏တရဝအပေါင်းတို့စား၍ဝါလောက်သောအသီးနှင့်ပြည့်စုံ၏မြေတိရစ္ဆာန်တို့သည်ထိုတစ်ပင်အရိပ်၌ခိုကြ၏အခက်အလက်တို့၌ကောင်းကင်ငှက်တို့သည်နားနေကြ၏ငယ်73မှ78အိပ်ပျော်၍မြင်မဲ့စဉ်တဖန်ငါကြည့်ရှုပြန်လျင်တစ်ပင်ဆောင်ဒီဟုသောတန်ရှင်းသူတယောက်သည်ကောင်းကင်မှဆင်းလာ၍တစ်ပင်ကိုလှဲလော့အခက်တို့ကိုခုတ်လော့အသီးရွက်တို့ကိုလှုပ်ချွေလော့တရိษံတို့သည်တစ်ပင်အောက်ကထွက်၍ငှက်တို့သည်လည်းအကိုင်းခက်သေးကတွားကြစေသို့တော်လည်းမြေ၌ဆွဲသောအမြင့်နှင့်တကွတင့်ငုတ်ကိုချွင်းထား၍တန်ကြိုးကြေးဝါကြိုးနှင့်ချီနှောင်တကဲ့သို့နှုသောမြက်ပင်ထဲ၌ရှိစေလော့ခုနှစ်ပတ်လုံးမိုးဆွတ်ခြင်းကိုခံ၍တရိษံတို့နှင့်အတူဆက်ဆံလျက်မြက်ပင်ကိုစားစေလော့လူစိတ်သဘောပျောက်၍တရိษံစိတ်သဘောနှင့်ပြည့်စုံစေလော့အကြောင်းမူကားအမြင့်ဆုံးသောဖျားသည်လောကီနိုင်ငံကိုအုပ်စိုးတော်မူသည်ကို၎င်းပေးလိုသောသူတို့အားပေးတော်မူသည်ကို၎င်းယုတ်မာသောသူတို့ကိုချီးမြှောက်၍နိုင်ငံကိုအပ်ပေးတော်မူသည်ကို၎င်းတရဝါတို့တိနာလျာသောအခွင့်ရှိစေခြင်းဟာတစ်ပင်ဆောင်တို့သည်ဤသို့စီရင်ကြပြီတန်ရှင်းသူတို့သည်အမိန့်တော်ကိုပေးကြပြီဟုဟစ်ကြော်လေ၏ထိုတို့ငါနေဗုခဒ်နေဇာမင်းကြီးသည်မြင်မဲ့ရပြီယခုတွင်အချင်းဘေလတရှာဇာငါမြင်သောအိမ်မက်အနက်ကိုဖော်ပြလော့ငါနိုင်ငံတွင်ပညာရှိအပေါင်းတို့သည်အနက်ကိုငါအားမဖော်မပြနိုင်တော်လဲတင်းသည်တန်ရှင်းသောဘုရားသခင်၏ဝိညာဉ်နှင့်ပြည့်စုံ၍ဖော်ပြနိုင်သည်ဟုငါသည်ကိုမြင်သောအိမ်မက်ကိုဒံယေလအားပြန်ပြော၏အငယ်19မှ22ထိုအခါဘေလတရှာဇာအမည်ရှိသောဒံယေလသည်တနာရီလောက်မိန်မောတွေဝေ၍စိတ်ပူပန်လျက်နေ၏ရှင်မြင်းကအချင်းဘေလတရှာဇာအိမ်မက်အနက်အဓိပ္ပာယ်ကြောင့်ပူပန်သောစိတ်မရှိပါနှင့်ဟုမိန့်တော်မူ၏ဘေလတရှာဇာကလည်းအရှင်စောကိုရောကိုမုံသောရန်သူတို့အပေါ်၌အိမ်မက်အနက်ရောက်ပါစေသောမြင်မဲ့တော်မူစဉ်တွင်ကြီးပွား၍ခိုင်မာထသောမိုးကောင်းကင်သို့ထိ၍မြေကြီးတစ်ပြင်လုံး၌ထင်ရှားထသောအရွက်လှလျက်တရဝါအပေါင်းတို့စား၍
ဝါလောက်သောအသီးနှင့်ပြည့်စုံထသောမြေတိရစ္ဆာန်တို့သည်အောက်၌နေကြသဖြင့်အခက်အလက်တို့၌ကောင်းကင်ငှက်များမိခိုနားနေရာဖြစ်သောတစ်ပင်သည်အရှင်မင်းကြီးကိုယ်တော်ပင်ဖြစ်ပါ၏ကိုယ်တော်သည်ကြီးပွား၍ခွန်အားနှင့်ပြည့်စုံတော်မူ၏ဘုံစည်းစိမ်တော်ကြီးမြင့်၍မိုးကောင်းကင်သို့ထိ၏အာနာဇက်တော်လည်းမြေကြီးစွန်းတိုင်အောင်ရောက်တော်မူ၏အငယ်23မှ29တစ်ပင်ဆောင်တန်ရှင်းသူတယောက်သည်ကောင်းကင်မှဆင်းလာ၍တစ်ပင်ကိုခုတ်လှဲဖျက်ဆီးလော့သို့တော်လည်းမြေ၌ဆွဲသောအမြင့်နှင့်တကွတင့်ငုတ်ကိုချွင်းထား၍တန်ကြိုးကြေးဝါကြိုးနှင့်ချီနှောင်တကဲ့သို့နုသောမြက်ပင်ထဲ၌ရှိစေလော့ခုနှစ်ပတ်လုံးမိုးဆွတ်ခြင်းကိုခံ၍မြေတိရစ္ဆာန်တို့နှင့်ဆက်ဆံစေဟုဆိုသည်မှာအမြင့်ဆုံးသောဘုရားသခင်စီရင်တော်မူ၍အရှင်မင်းကြီးအပေါ်၌ရောက်ရသောမြင်မဲ့တော်မူချက်၏အ내ဟုမူကားကိုယ်တော်သည်လူစုထဲကနှင်ထုတ်၍မြေတိရစ္ဆာန်တို့နှင့်အတူနေရာချကြလိမ့်မည်အမြင့်ဆုံးသောဘုရားသည်လောကီနိုင်ငံကိုအုပ်စိုး၍ပေးလိုသောသူတို့အားပေးတော်မူသည်ကိုကိုယ်တော်မတိမမှတ်မီကာလနှစ်ပတ်လုံးနွားကဲ့သို့မြက်ကိုစား၍မိုးဆွတ်ခြင်းကိုခံလျက်နေရမည်တင့်မြင့်တင့်ငုတ်ကိုချွင်းထားစေခြင်းဟာစီရင်ကြသည့်အရာမှာကောင်းကင်ဘုံသည်အုပ်စိုးကြောင်းကိုကိုယ်တော်သိပြီးသောနောက်နိုင်ငံတော်သည်လက်တော်မှမရွှေ့ဘဲတည်လိမ့်မည်တို့ဖြစ်၍အရှင်မင်းကြီးအကျွန်ုပ်စကားကိုနာယူတော်မူပါတရားသောအမှုကိုပြုခြင်းဆင်းရဲသောသူတို့ကိုတနာခြင်းအပြင်ဒုစရိုက်အပြစ်တို့ကိုပယ်ဖြတ်တော်မူပါထိုတို့ပြုလျှင်ချမ်းသာရကောင်းရတော်မူလိမ့်မည်ဟုဒံယေလလျှောက်ထား၏အငယ်28မှ33ထိုအမှုအရာအလုံးစုံတို့သည်နေဗုခဒ်နေဇာမင်းကြီးအပေါ်သို့ရောက်သည့်အကြောင်းကား12လလွန်ပြီးသောဗာဗုလုန်နန်းတော်ပေါ်မှစင်ကြံသွားလျက်ဤမြို့ကားငါနိုင်ငံတည်ရာငါရွှေဘုံတော်ကိုချီးမြှောက်ရာဘို့ငါတကူအာနုဘော်အားဖြင့်ငါတည်လုပ်သောဗာဗုလုန်မြို့ကြီးမဟုတ်လောဟုမြွက်ဆို၏ထိုစကားကိုမြွက်ဆိုစဉ်ပင်ကောင်းကင်မှတက်ရောက်သောအသံဟုမူကားအိုနေဗုခဒ်နေဇာမင်းကြီးနားထောင်လော့နိုင်ငံတော်သည်တင့်လက်မှရွေ့သွားပြီတင့်ကိုလူစုထဲကနှင်ထုတ်၍မြေတိရစ္ဆာန်တို့နှင့်အတူနေရာချကြလိမ့်မည်အမြင့်ဆုံးသောဘုရားသည်လောကီနိုင်ငံကိုအုပ်စိုး၍ပေးလိုသောသူတို့အားပေးတော်မူသည်ကိုမင်းကြီးမတိမမှတ်မီကာလနှစ်ပတ်လုံးနွားကဲ့သို့မြက်ကိုစားလျက်နေရမည်ဟုအသံဖြစ်လေ၏ထိုစကားနှင့်အညီနေဗုခဒ်နေဇာ၌ချက်ချင်းဖြစ်၍လူစုထဲကနှင်ထုတ်ကြလျင်သူသည်နွားကဲ့သို့မြက်ကိုစား၍မိုးဆွတ်ခြင်းကိုခံသဖြင့်ကိုယ်အမွှေးသည်ရွှေလင်းတအတောင်ကဲ့သို့၎င်းလက်သေးခြေသေးတို့သည်ငှက်ခြေသေးကဲ့သို့၎င်းဖြစ်၏အငယ်34မှ39ကာလအချိန်စေသောအခါငါနေဗုခဒ်နေဇာသည်ကောင်းကင်သို့မျှော်ကြည့်၍တတိရပြန်လျင်အမြင့်ဆုံးသောဘုရားကိုကောင်းကြီးပေး၍ထာဝရအသက်ရှင်တော်မူသောဘုရားကိုချီးမွမ်းထောမနာပြု၏အာဏာတော်သည်ထာဝရအာဏာဖြစ်၏နိုင်ငံတော်သည်ကမ္ဘာဆက်ဆက်တည်၏မြေကြီးသားအပေါင်းတို့သည်ရှေ့တော်၌အဘယ်မျှမဟုတ်တကဲ့သို့ဖြစ်ကြ၏ကောင်းကင်ဘိုခြေတို့၌၎င်းမြေကြီးသားတို့၌၎င်းအလိုတော်ရှိသည့်အတိုင်းစီရင်ပြုပြင်တော်မူ၏လက်တော်ကိုအဘယ်သူမျှမစည်းတားနိုင်အဘယ်သို့ပြုသနည်းဟုကိုယ်တော်ကိုဆိုနိုင်သောသူမရှိထိုအခါငါစိတ်ပကတိဖြစ်ပြန်၍ငါနိုင်ငံ၏အတရေဘုယမန်ကဲ့သို့တင့်တယ်ခြင်းအယောင်အစင်းနှင့်ပြည့်စုံ၍တိုင်ပင်သောမူတော်မတ်တော်တို့သည်ညီလာခံဝင်ကြလျင်ငါ၏အာဏာတည်မြဲတည်၏ငါဘုံအာနုဘော်လည်းယခင်ထက်တိုးပွား၏ယခုတွင်ငါနေဗုခဒ်နေဇာသည်ကောင်းကင်ဘုံဤအရှင်ဘုရားသခင်ကိုချီးမွမ်းထောမနာပြု၏စီရင်ဖန်ဆင်းတော်မူသမျှသောအရာတို့သည်တစ္ဆာနှင့်ပြည့်စုံ၍တရားနှင့်ညီလျော်ကြ၏မာနထောင်လွှားသောသူတို့ကိုနှိမ့်ချခြင်းဟံတတ်နိုင်တော်မူ၏ဟုအမိန့်တော်ကိုအရရက်သို့
ပြန့်စေတော်မူ၏အခန်းကြီး9အငယ်1မှ4တရံရောအခါဗေလရှာဇာမင်းကြီးသည်မူးမတ်တစ်ထောင်ကိုခေါ်ပြီးလျှင်ကြီးစွာသောပွဲကိုလုပ်၍မူးမတ်တစ်ထောင်နှင့်တကွစပျစ်ရည်ကိုတောက်တော်မူ၏စပျစ်ရည်ကိုမြည်ဆန်းသောအခါယေရုရှလင်မြို့ဗိမာန်တော်တဲကခမည်းတော်နေဗုခဒ်နေဇာသိမ်းယူဆောင်ခဲ့သောရွှေဖလားငွေဖလားတို့နှင့်ကိုယ်တော်တိုင်မှဆ၍မင်းသားမိဖုရားမောင်မမိဿံတို့သည်တောက်ရမည်အကြောင်းထိုဖလားတို့ကိုယူခဲ့ရမည်ဟုအမိန့်တော်ရှိသည့်အတိုင်းယေရုရှလင်မြို့၌ရှိသောဘုရားသခင်၏ဗိမာန်တော်တိုက်ထဲကသိမ်းယူဆောင်ခဲ့သောရွှေဖလားတို့ကိုယူခဲ့၍မင်းကြီးမင်းသားမိဖုရားမောင်မမိဿံတို့သည်ထိုဖလားတို့နှင့်တောက်ကြ၏စပျစ်ကိုတောက်၍ရွှေဖုရားငွေဖုရားကြေးဝါဖုရားတန်ဖုရားတစ်သားဖုရားကြောက်ဖုရားတို့ကိုချီးမွမ်းကြ၏အငယ်9မှ9ထိုအချိန်နာရီတွင်လူ၏လက်ဖျားသည်ပေါ်လာ၍မိဂုံအထက်နန်းတော်အုတ်ထရံအင်္ဂတေ၌အခရာတင်၍ရေးထား၏ထိုသို့ရေးသောလက်ဖျားကိုရှင်ဘုရင်မြင်တော်မူလျှင်မျက်နာတော်ညှိုးငယ်၍စိတ်ပူပန်ခြင်းသို့ရောက်သဖြင့်ခါးစစ်ပြုတ်မတက်ဖြစ်၍ဒူးခြင်းထိခိုက်သည်ရှိသောဘေဒင်တပ်ခါလဒဲဆရာအနာဂတ်ဆရာတို့ကိုခေါ်ကြည်ဟုဟစ်ကြော်ပြီးလျှင်ထိုစာကိုဖတ်၍အနက်ကိုဖော်ပြနိုင်သောသူသည်အဝတ်နီကိုဝတ်ဆင်၍လေပင်၌ရွှေစလွယ်ဆွဲလျက်နိုင်ငံတော်တွင်တတိယမင်းဖြစ်စေဟုဘာဘူးလုံပညာရှိတို့အားအမိန့်တော်ရှိ၍ပညာရှိဆရာတော်အပေါင်းတို့သည်လာရောက်ကြတော်လဲထိုစာကိုမဖတ်နိုင်ကြအ내အဓိပ္ပာယ်ကိုရှင်ဘုရင်အားမဟောမပြောနိုင်သောကြောင့်ဗေလရှာဇာမင်းကြီးသည်အလွန်စိတ်ပူပန်ခြင်းမျက်နာတော်ညှိုးငယ်ခြင်းရှိ၍မူးတော်မတ်တော်တို့သည်မှိုင်လျက်နေကြ၏အငယ်10မှ16ထိုအခါမေတော်မိဖုရားသည်ရှင်ဘုရင်၏စကားမူးမတ်တို့၏စကားကိုကြားသိလျှင်ပွဲတော်သို့ဝင်၍အရှင်မင်းကြီးအသက်တော်အစဉ်အမြဲရှင်ပါစေစိတ်တော်ပူပန်ခြင်းမရှိပါနှင့်မျက်နာညှိုးငယ်တော်မမူပါနှင့်တန်ရှင်းသောဘုရားသခင်ဝိညာဉ်တော်နှင့်ပြည့်စုံသောသူတစ်ယောက်သည်နိုင်ငံတော်တွင်ရှိပါ၏ခမည်းတော်ဘုရားလက်ထက်တော်၌ထိုသူတွင်ဘုရားပညာနှင့်တူသောပညာဉာဏ်တတ္တိထင်ရှားလျက်ရှိပါ၏ထိုသူကိုခမည်းတော်ဘုရားနေဗုခဒ်နေဇာမင်းကြီးသည်မာကုပညာရှိဘေဒင်တပ်ခါလဒဲဆရာအနာဂတ်ဆရာတို့အပေါ်တွင်ဆရာအုပ်အရာ၌ခန့်ထားတော်မူ၏အကြောင်းမူကားအိမ်မက်အ내ကိုဖတ်ခြင်းနက်နဲခက်ခဲသောအရာကိုဖွင့်ပြခြင်းပု္ပ္ပာအမေးကိုဖြေခြင်းဟာတတ်စွမ်းနိုင်သောဉာဏ်ပညာနှင့်တကွထူးဆန်းသောစိတ်ဝိညာဉ်သည်ဒံယေလအမည်ရှိသောထိုသူတွင်ထင်ရှားလျက်ရှိပါ၏ဗေလတရှာဇာဟူသောဘွဲ့နာမကိုလည်းရှင်ဘုရင်ပေးသနာတော်မူ၏ထိုဒံယေလကိုခေါ်တော်မူလျှင်အ내ကိုဟောပြောပါလိမ့်မည်ဟုလျှောက်သောဒံယေလကိုအထံတော်သို့ခေါ်သွင်းလေ၏ရှင်ဘုရင်ကငါခမည်းတော်ဘုရားသည်ယူဒပြည်ကသိမ်းယူတော်မူခဲ့၍ယူဒလူစု၌ပါသောဒံယေလမှန်သလောသင်သည်ဘုရားသခင်၏ဝိညာဉ်နှင့်၎င်းထူးဆန်းသောပညာဉာဏ်တတ္တိနှင့်၎င်းပြည့်စုံသည်ဟုသင်၏တည်င်းကိုငါကြား၏ထိုစာကိုဖတ်၍အ내ကိုငါအားဖော်ပြစေခြင်းဟာဘေဒင်တပ်ပညာရှိတို့ကိုငါထံသို့တွင်တော်လဲသူတို့သည်အ내ကိုမဖော်မပြနိုင်ကြသင်သည်အ내များကိုဖော်ပြ၍ပု္ပ္ပာအမေးတို့ကိုဖြေနိုင်သည်ဟုငါကြားပြီးသည့်အတိုင်းထိုစာကိုဖတ်၍အ내ကိုငါအားဖော်ပြနိုင်လျှင်အဝတ်နီကိုဝတ်ဆင်၍လေပင်၌ရွှေစလယ်ဆွဲလျက်နိုင်ငံတော်တွင်တတိယမင်းဖြစ်ရလိမ့်မည်ဟုမိန့်တော်မူ၏အငယ်19မှ21ဒံယေလကလည်းဆုတော်လက်တော်ကို
ကိုယ်တော်၌ရှိစေတော်မူပါပေးလိုသောအရာများကိုအခြားသူအားပေးသနာတော်မူပါသို့တော်လည်းရှေ့တော်၌ထိုစာကိုဖတ်၍အနက်ကိုဖော်ပြပါမည်အရှင်မင်းကြီးအမြင့်ဆုံးသောဘုရားသခင်သည်ခမည်းတော်နေဗုခဒ်နေဇာမင်းကြီး၌နိုင်ငံတော်နှင့်တကွရွှေဘုံတော်မြတ်ဂုဏ်အသရေတော်ကိုပေးသနာတော်မူ၏ပေးသနာတော်မူသောထိုရွှေဘုံတော်မြတ်ကြောင့်အရပ်ရပ်တို့၌နေ၍အသီးသီးအခြားခြားသောဘာသာစကားကိုပြောသောလူမျိုးတကာတို့သည်ရှေ့တော်၌ကြောက်ရွံ့တုန်လှုပ်လျက်နေကြ၏တတ်လိုသောသူတို့ကိုတတ်တော်မူ၏အသက်ရှင်စေလိုသောသူတို့ကိုရှင်စေတော်မူ၏ချီးမြှောက်လိုသောသူတို့ကိုချီးမြှောက်တော်မူ၏နှိမ့်ချလိုသောသူတို့ကိုနှိမ့်ချတော်မူ၏မာမနစိတ်နှင့်ထောင်လွှားစော်ကားခြင်းရှိသောအခါဘုံတကူကွယ်ပြောက်၍နန်းတော်မှကြ၏လူသားစုတဲ့ကနှင်ထုတ်ခြင်းကိုခံ၍တိရစ္ဆာန်သဘောနှင့်ပြည့်စုံ၏အမြင့်ဆုံးသောဘုရားသခင်သည်လောကီနိုင်ငံကိုအုပ်စိုး၍အလိုတော်ရှိသောသူတို့အားအပ်တော်မူသည်ကိုမတိမမှတ်မိတိုင်အောင်မြင်းရိုင်းတို့နှင့်ပေါင်းဖော်လျက်နွားကဲ့သို့မြက်ကိုစားလျက်မိုးဆွခြင်းကိုခံ၍နေရ၏အငယ်22မှ31အရှင်သားတော်ဘေလရှာဇာကိုရိုသည်ထိုအမှုအလုံးစုံတို့ကိုတည်တော်လဲစိတ်နှလုံးကိုမနှိမ့်ချဘဲကောင်းကင်ဘုံ၏အရှင်ကိုဆန့်ကျင်ဘက်ပြု၍ဗိမာန်တော်၏ဖလားတို့ကိုရှေ့တော်သို့ယူခဲ့စေ၍ကိုရိုတိုင်မှစသောမူးတော်မတ်တော်မိဖုရားမောင်မမိတ္တန်တို့သည်ထိုဖလားတို့နှင့်စပျစ်ရည်ကိုတောက်ကြပြီတကားမျက်စိမမြင်နားမကြားအဘယ်အရာကိုမျှမသိသောငွေဖျားရွှေဖျားကြေးဝါဖျားတန်ဖျားတစ်သားဖျားကြောက်ဖျားတို့ကိုချီးမွမ်း၍ကိုရောဤအသက်သခင်ဒီဟုသောကိုရောဤအမှုအလုံးစုံတို့ကိုစီရင်ပိုင်တော်မူသောဘုရားသခင်ကိုမချီးမွမ်းဘဲနေပါပြီတကားထိုကြောင့်လက်ဖျားကိုစေလွှတ်၍ထိုစာကိုရေးစေတော်မူ၏စာချက်ဟုမူကားမေနီတီကလတ်ဖေရက်ဟုအခရာတင်လျက်ရှိ၏မေနီဤအ내အတိပ္ပယ်ကားကိုရောဤနိုင်ငံကိုဘုရားသခင်ရည်တွက်၍ဆုံးစေတော်မူ၏တီကလတ်ဤအ내အတိပ္ပယ်ကားကိုရောကိုချိန်ခွင်နှင့်ချိန်၍ရော့ချောင်းကိုတွေ့မြင်တော်မူ၏ဖေရက်ဤအ내အတိပ္ပယ်ကားနိုင်ငံတော်ကိုခွဲဝေ၍မေဒိလူပေရတိလူတို့အားအပ်ပေးတော်မူ၏ဟုဆိုလိုသည်ဟုဒံယေလသည်အထံတော်၌ပြန်ကြားလျှောက်ထား၏ထိုအခါဘေလရှာဇာမင်းကြီးမိန့်တော်မူသည့်အတိုင်းဒံယေလကိုအဝတ်နီဝတ်ဆင်စေ၍လေပင်၌ရွှေစလွယ်ဆွဲပြီးမှနိုင်ငံတော်တွင်တတိယမင်းဖြစ်သည်ဟုမြို့ကိုလဲ၍ဟစ်ကြော်ကြ၏ထိုည၌ပင်ခါလဒဲရှင်ဘုရင်ဘေလရှာဇာမင်းသည်အသက်ဆုံး၍မေဒိအမျိုးဒါရိမင်းသည်အသက်62နှစ်တွင်နိုင်ငံတော်ကိုသိမ်းယူတော်မူ၏အခန်းကြီး6အငယ်1မှ3ဒါရိမင်းကြီးသည်နိုင်ငံတော်အမှုရေးအလုံးစုံတို့ကိုစီရင်ရသောမြို့ဝန်120တို့ကို၎င်းအကျိုးတော်ကိုမယုတ်မလျော့စေခြင်းငှာထိုမြို့ဝန်အပေါင်းတို့ကိုအုပ်ချုပ်စစ်ကြောရသောဝန်ကြီး3ပါးကို၎င်းအလိုတော်ရှိသည့်အတိုင်းခန့်ထားတော်မူ၏ထိုဝန်ကြီး3ပါးတွင်ဒံယေလသည်ဝန်ကြီးအရာကိုရသည့်သာမကထူးဆန်းသောဉာဏ်နှင့်ပြည့်စုံ၍မြို့ဝန်တကာဝန်ကြီးတကာတို့ထက်လွန်ကဲသောကြောင့်နိုင်ငံတော်တနိုင်ငံလုံးကိုသူ၌အနှင်းမည်ဟုရှင်ဘုရင်သည်အကြံရှိတော်မူ၏အငယ်4မှ9ထိုအခါဝန်ကြီးနှင့်မြို့ဝန်တို့သည်ဒံယေလ၌အပြစ်တင်ခွင့်ကိုရှာ၍နိုင်ငံတော်အမှုအရေးများကိုစစ်ကြောကြ၏ဒံယေလသည်တစ္ဆာနှင့်ပြည့်စုံ၍အပြစ်တစ်စုံတစ်ခုမျှမရှိသောကြောင့်အပြစ်တင်ခွင့်ကိုရှာ၍မတွေ့ကြသည်ရှိသောဘုရားသခင်၏ဘာသာမှုမှတပါးအခြားသောအမှုတွင်ဒံယေလ၌အပြစ်တင်ခွင့်ကိုငါတို့မတွေ့နိုင်ကြဟုတိုင်ပင်ပြောဆိုပြီးမှ
အထံတော်သို့လာရောက်စည်းဝေးကြ၍အရှင်မင်းကြီးဒါရိအသက်တော်အစဉ်အမြဲရှင်ပါစေကိုယ်တော်မြတ်မှတပါအခြားသောလူကိုဖြစ်စေဖျားကိုဖြစ်စေအရက်30အတွင်းတွင်ဆုတောင်းသောသူမည်သည်ကိုရှင်သည့်လှောင်သောတွင်ထဲသို့ချပြည့်ရမည်ဟုမဖောက်ပြန်နိုင်သောအမိန့်တော်မြတ်ကိုထုတ်စေခြင်းဟာနိုင်ငံတော်ဝန်ကြီးမြို့ဝန်စော်ဘွားတိုင်ပင်မှုမှစစ်ကဲအပေါင်းတို့သည်အညီအညွတ်တိုင်ပင်ကြပါပြီတို့ဖြစ်၍အရှင်မင်းကြီးအမိန့်ရှိတော်မူပါမပြောင်းလဲတတ်သောမေဒိပေရတိဓမ္မတအတိုင်းအမိန့်တော်တည်စေခြင်းဟာတစိ့ခတ်တော်မူပါဟုလျှောက်ထားကြလျင်ဒါရိမင်းကြီးသည်အမိန့်တော်ကိုပေး၍တစိ့ခတ်တော်မူ၏အငယ်30မှ14အမိန့်တော်ထုတ်၍တစိ့ခတ်ကြောင်းကိုဒံယေလသည်ကြားသိတော်လဲမိမိအိမ်သို့သွား၍ယေရုရှလင်မြို့သို့မျက်နှာပြုရာအထက်ခန်းပတင်းပေါက်ဖွင့်လျက်ပင်အထက်ပြုလေရှိသည့်အတိုင်းတနေ့3ကြိမ်ဒူးထောက်လျက်ဘုရားသခင်ကိုဆုတောင်း၍ဂုဏ်ကျေးဇူးတော်ကိုချီးမွမ်းလေ၏ထိုသို့ဘုရားသခင်ကိုဆုတောင်းပတနာပြုလျက်နေသည်ကိုမူးမတ်အရာရှိတို့သည်စည်းဝေး၍တွေ့မြင်ကြလျင်အထံတော်သို့ဝင်၍အရှင်မင်းကြီးကိုယ်တော်မြတ်မှတပါအခြားသောလူကိုဖြစ်စေဘုရားကိုဖြစ်စေအရက်30အတွင်းတွင်ဆုတောင်းသောသူမည်သည်ကိုရှင်သိလှောင်သောတွင်တဲ့သို့ချဖြစ်စေဟုအမိန့်တော်ကိုတစိ့ခတ်တော်မူလျက်ရှိပါသည်မဟုတ်လောဟုအမိန့်တော်အကြောင်းကိုမေးလျှောက်ကြ၏ရှင်မြင်းကလည်းမပြောင်းလဲတတ်သောမေဒိပေရတိဓမ္မတအတိုင်းမှန်ပေသည်ဟုမိန့်တော်မူ၏မူးမတ်အရာရှိတို့ကလည်းအရှင်မင်းကြီးယူဒပြည်ကသိမ်းယူခဲ့သောယူဒလူမျိုးဒံယေလသည်အာနာတော်ကိုပမာဏမပြုတစိ့ခတ်တော်မူသောအမိန့်တော်ကိုဆန့်ကျင်လျက်တနေ့3ကြိမ်တိုင်အောင်ဆုတောင်း၍နေပါသည်ဟုလျှောက်ထားကြ၏ထိုစကားကိုကြားလျင်ရှင်ဘုရင်သည်အလွန်နောင်တရ၍ဒံယေလကိုလွှတ်ခြင်းဟာစိတ်အားကြီးသဖြင့်လွှတ်ရသောအခွင့်ကိုနေဝင်သည့်တိုင်အောင်ကြိုးစား၍ရှာတော်မူ၏အငယ်15မှ19တဖန်မူးမတ်အရာရှိတို့သည်အထံတော်သို့စည်းဝေး၍အရှင်မင်းကြီးတခါထုတ်ပြီးသောအမိန့်တော်မပြည့်နိုင်ရာဟုမေဒိပေရတိဓမ္မတ၌ပါကြောင်းကိုသတိထားတော်မူပါဟုလျှောက်ကြပြန်လျင်တဖန်ရှင်ဘုရင်မိန့်တော်မူသည့်အတိုင်းဒံယေလကိုခေါ်၍ချင်းသေးတွင်တဲသို့ချပစ်ကြ၏ရှင်ဘုရင်ကလည်းသင်မပြတ်ကိုးကွယ်သောဘုရားသခင်သည်တင့်ကိုကယ်လွတ်ပါစေဟုဒံယေလကိုမိန့်တော်မူ၏ကြောက်ပြားကိုလည်းယူခဲ့၍တွင်းဝကိုပိတ်ပြီးလျှင်ဒံယေလအမှု၌စီရင်ချက်ကိုမတိုးမလျှော့စေခြင်းဟာရှင်ဘုရင်တစိ့နှင့်မူးမတ်တို့တစိ့ကိုခတ်တော်မူ၏အငယ်18မှ23ထိုနောက်ရှင်ဘုရင်သည်နန်းတော်သို့ပြန်၍တညလုံးစားတော်မခေါ်အငိမ့်တစားကိုအထံတော်သို့မသွင်းစေဘဲဆက်တော်ခေါ်၍မပြောနိုင်နန်းနှင့်စိုးစိုးထား၍ရှင်သည်တွင်သို့အလျင်အမြန်သွားတော်မူ၏ရောက်လျင်ငိုကြွေးသောအတန်နှင့်ဒံယေလကိုခေါ်၍အသက်ရှင်တော်မူသောဘုရားသခင်ကျွန်ဒံယေလသင်မပြတ်ကိုးကွယ်သောဘုရားသခင်သည်တင့်ကိုရှင်သည်ဘေးမှကယ်လွတ်နိုင်သလိုဟုမေးတော်မူ၏ဒံယေလကအရှင်မင်းကြီးအသက်တော်အစဉ်မြဲရှင်ပါစေအကျွန်ုပ်၏ဘုရားသခင်သည်ကောင်းကင်တမန်ကိုဆေလွတ်၍ရှင်သည်နှုတ်ကိုပိတ်ထားတော်မူသည်ဖြင့်အကျွန်ုပ်သည်ရှင်သည်ဘေးနှင့်လွတ်ပါ၏အကြောင်းမူကားဘုရားသခင်ရှေ့၌အကျွန်ုပ်သည်အပြစ်ကင်းပါ၏ကိုယ်တော်မြတ်ကိုလည်းအလျှင်းမပြစ်မှားပါဟုပြန်လျှောက်လေ၏ထိုအခါရှင်ဘုရင်သည်အလွန်ဝမ်းမြောက်၍ဒံယေလကိုတွင်ထဲကထုတ်ယူစေဟုအမိန့်တော်ရှိသည့်အတိုင်းဒံယေလကိုတွင်ထဲကထုတ်ယူ၍ဘုရားသခင်ကိုယုံကြည်သောကြောင့်သူ၌ထိခိုက်သောအနာတစ်ခုမျှမရှိအငယ်24မှ28ထိုနောက်ဒံယေလ၌အပြစ်တင်သောသူတို့ကိုရှင်ဘုရင်၏အမိန့်တော်နှင့်ခေါ်၍သားမယားနှင့်တကွရှင်သေတွင်ထဲသို့ချပစ်ကြလျင်မြေသို့မရောက်မီရှင်သေတို့သည်နိုင်၍သူတို့အယိုးရှိသမျှတို့ကိုချိုးဖဲ့ကြ၏ထိုအခါမြေကြီးတစ်ပြင်လုံးတွင်အရရတို့၌နေ၍အသီးသီးခြားခြားသော
ဘာသာစကားကိုပြောသောလူမျိုးတကာတို့ရှိရာသို့အမိန့်တော်စာနှင့်စေလွှတ်တော်မူ၏စာချက်ဟုမူကားသင်တို့၌ငြိမ်ဝှက်ချမ်းသာခြင်းများပြားစေသောငါအစိုးရသောတနိုင်ငံလုံးတွင်ရှိနေသောသင်တို့သည်ဒံယေလ၏ဘုရားသခင်ကိုကြောက်ရွံ့ယူသေးကြကုန်ဟုငါအမိန့်တော်ရှိ၏အကြောင်းမူကားထိုဘုရားသခင်သည်အသက်ရှင်တော်မူသောဘုရားနိစ္စထာဝရတည်တော်မူသောဘုရားဖြစ်တော်မူ၏နိုင်ငံတော်သည်ပျက်စီးခြင်းသို့မရောက်နိုင်အာဏာစက်တော်လည်းအစဉ်အဆက်တည်လိမ့်မည်မဆကယ်တင်ခြင်းကျေးဇူးကိုပြုတော်မူ၏ကောင်းကင်မြေကြီး၌နမိတ်လက္ခဏာအံ့ဩဘွယ်တို့ကိုဖြစ်စေတော်မူ၏ဒံယေလကိုခြင်သေးလက်မှကယ်လွတ်တော်မူသောဘုရားသခင်သည်ထိုသို့သောဘုရားဖြစ်တော်မူ၏ဟုအမိန့်တော်ရှိ၏ထိုသို့ဒံယေလသည်ဒါရိမင်းကြီးလက်ထက်၌၎င်းပေရတိအမျိုးကုရုမင်းကြီးလက်ထက်၌၎င်းကောင်းစားလျက်နေ၏အခန်းကြီး9အငယ်1မှ6ဘာဘူးလုရှင်ဘုရင်ဘေလရှာဇာနန်းဆန်ပထမနှစ်တွင်ဒံယေလသည်အိမ်မက်ကိုမြင်၍အိပ်ပျော်စဉ်စိတ်ထဲ၌အာယုန်ပြုပြီးမှမြင်မဲ့သောအရာတို့ကိုရေးထားသောအချက်ကားငါဒံယေလသည်ညအခါအာယုန်ပြု၍မိုးကောင်းကင်လေးမျက်နှာ၌လေတို့သည်မဟာသမုဒ္ဒရာပေါ်မှအချင်းချင်းတိုက်ကြလျင်တရံချင်းမတူသောသားရဲလေးကောင်တို့သည်သမုဒ္ဒရာထဲကထွက်လာကြ၏ပထမသားရဲသည်ခြင်သေးနှင့်တူ၏ရွှေလင်းဒအတောင်လည်းရှိ၏ငါကြည့်ရှု၍နေစဉ်သူ၏အတောင်ကိုနှုတ်ကြ၏မြေမှကိုချီကြွလျက်လူကဲ့သို့ခြေဖြင့်မတ်တက်ရ၍လူစိတ်သဘောကိုလည်းရ၏ဒုတိယသားရဲသည်ဝန်နှင့်တူ၏တစ်ဖက်၌ကိုချီကြွ၏ပါးစပ်၌နံရိုးသုံးချောင်းကိုကိုက်လျက်ရှိ၏တင်ထလောအသားများကိုကိုက်စားလော့ဟုသူ့အားပြောကြ၏တဖန်ငါကြည့်ရှုပြန်၍ကျက်တစ်နှင့်တူသောသားရဲတကောင်သည်ထင်ရှား၏ကြောပေါ်မှငှက်အတောင်၄ခုရှိ၏ခေါင်း၄လုံးနှင့်ပြည့်စုံ၏အုပ်ဆိုးရသောအခွင့်လည်းရှိ၏အငယ်9မှ10ထိုညအခါတဖန်ငါသည်အာယုန်ပြုစဉ်ကြီးစွာသောခွန်အားနှင့်ပြည့်စုံ၍အလွန်ကြောက်မဲ့ဖွယ်သောစတုထသားရဲသည်ထင်ရှား၏ကြီးစွာသောတန်သွားလည်းရှိ၏ကိုက်စားချိုးဖဲ့၍ကျွင်းသောအရာကိုခြေဖြင့်နင်းချေ၏သူသည်အရင်သားရဲရှိသမျှတို့ထက်ထူးခြား၏ဂျိုဆယ်ချောင်းလည်းရှိ၏ထိုဂျိုတို့ကိုငါကြည့်ရှုစဉ်ဂျိုများအလယ်၌ဂျိုငယ်တစ်ချောင်းသည်ပေါက်ပြန်၏ထိုဂျိုငယ်ရှေ့မှအရင်ဂျိုသုံးချောင်းကိုအမြင့်နှင့်တကွနှုတ်လေ၏ထိုဂျိုငယ်သည်လူမျက်စိကဲ့သို့သောမျက်စိနှင့်၎င်းကြီးစွာသောစကားကိုပြောတတ်သောနှုတ်နှင့်၎င်းပြည့်စုံ၏အငယ်9မှ14ထိုအခါငါကြည့်ရှုစဉ်ရာဇပလင်များကိုတီထားလျက်ရှိ၍အသက်ကြီးသောသူတဦးသည်ထိုင်တော်မူ၏အဝတ်တော်သည်မိုးပွင့်ကဲ့သို့ဖြူ၏ဆပင်တော်သည်ဖြူသောသိုးမွေးနှင့်တူ၏ပလင်တော်သည်မီးလျံဖြစ်၏ပလင်တော်အောက်၌မီးစက်လှဲဘိန်းရှိ၏မျက်နှာတော်မှမီးရောင်ကြီးထွက်လေ၏အတိုင်းမသိများစွာသောသူတို့သည်အမှုတော်ကိုဆောင်ရွက်၍ဂဒေအသင်ချေမကရှေ့တော်၌ခစား၍နေကြ၏တရားစီရင်ခြင်းငှာပြင်ဆင်၍စာဆောင်များကိုဖွင့်ထားကြ၏ထိုအခါဂျုံငယ်ပြောသောစကားကြီးအတန်ကြောင့်ငါကြည့်ရှု၍နေစဉ်ထိုသားရဲ့အသက်ကိုတတ်ပြီးလျှင်သူ၏ကိုမီးရှို့၍ဖျက်ဆီးကြ၏အခြားသောသားရဲ့မူကားအစိုးရသောအခွင့်တကိုးရှုံးတော်လဲချင်းချက်သောကာလပတ်လုံးအသက်ရှင်ရကြ၏ထိုညအခါငါသည်အာယုန်ပြု၍လူသားနှင့်တူသောသူတဦးသည်မိုးတိမ်ကိုစီးလျက်အသက်ကြီးသောသူ၏အထံတော်သို့ရောက်လာ၏ထိုသူကိုအထံတော်ပါသို့တွင်ကြ၏အရရတို့၌နေ၍အသီးသီးအခြားခြားသောဘာသာစကားကိုပြောသောလူမျိုးတကာတို့ကိုအုပ်စိုးစေခြင်းငှာထိုသူသည်နိုင်ငံနှင့်တကွအာနာစက်တကိုးကိုရ၏အာနာစက်တော်သည်ကဘာဆက်ဆက်တည်၏နိုင်ငံတော်သည်ပျက်စီးခြင်းသို့
မရောက်နိုင်ရအငယ်15မှ22ငါဒံယေလသည်ကိုခန္ဓာတုန်လှုပ်၍ထိုယူပါယုံကြောင့်စိတ်ပူပန်ခြင်းရှိလျင်အနား၌ရပ်နေသောသူတယောက်ထံသို့သွား၍ယခုမြင်သမျှကအဘယ်သို့ဆိုလိုသနည်းဟုမေးမြန်းတော်ထိုသူကဤသားရဲ့လေးကောင်တို့သည်မြေကြီးပေါ်မှပေါ်လက်တန့်သောနိုင်ငံ၄ပါးဖြစ်၏သို့တော်လည်းအမြင့်ဆုံးသောဖျား၏တန်ရှင်းသူတို့သည်နိုင်ငံကိုသိမ်းယူ၍ကမ္ဘာအဆက်ဆက်စံစားကြလက်တန့်ဟုအ내အတိပယ်ကိုကြားပြော၏ထိုအခါအခြားသောသားရဲ့ထက်ထူးခြား၍အလွန်ကြောက်မက်ဖွယ်ဖြစ်လျက်တန်သွားနှင့်၎င်းကြေးဝါလက်သေးခြေသေးနှင့်၎င်းပြည့်စုံသဖြင့်ကိုက်စားချိုးဖဲ့၍ကျွင်းသမျှကိုခြေဖြင့်နင်းချေတတ်သောစရုထသားရဲ့ကအဘယ်သို့ဆိုလိုသည်ကို၎င်းသူ၏ခေါင်း၌ရှိသောဂျိုးဆယ်ချောင်းကအဘယ်သို့ဆိုလိုသည်ကို၎င်းနောက်ပေါက်၍အရင်ဂျိုးသုံးချောင်းကိုနှုတ်၍ကြီးစွာသောစကားကိုပြောတတ်သောနှုတ်နှင့်မျက်စိရှိသဖြင့်မိမိအဖော်တို့ထက်သာ၍ရဲရင်သောမျက်နှာအဆင်းရှိသောဂျိုးတစ်ချောင်းကအဘယ်သို့ဆိုလိုသည်ကို၎င်းသိခြင်းငှာငါအလိုရှိ၏ငါကြည့်ရှုစဉ်တွင်အသက်ကြီးသောသူသည်ရောက်လာလျှင်အမြင့်ဆုံးသောဖျား၏တန်ရှင်းသူတို့အားစီရင်ရသောအခွင့်ကိုပေး၍ထိုသူတို့သည်နိုင်ငံကိုသိမ်းယူဝင်စားသောအချိန်ရောက်သည့်တိုင်အောင်ထိုဂျိုးသည်တန်ရှင်းသူတို့ကိုစစ်တိုက်၍နိုင်လေ၏အငယ်23မှ28ထိုသူကလည်းစတုထသားရဲသည်မြေကြီးပေါ်မှအခြားသောနိုင်ငံရှိသမျှတို့ထက်ထူးခြားသောစတုထနိုင်ငံဖြစ်၏ထိုနိုင်ငံသည်မြေကြီးရှိသမျှကိုကိုက်စားချိုးဖဲ့နင်းချေလိမ့်မည်ထိုနိုင်ငံ၌ပေါက်သောဂျိုးဆယ်ချောင်းသည်ပေါ်လက်တန့်သောမင်းကြီးဆယ်ပါးဖြစ်၏သူတို့နောက်အခြားသောမင်းကြီးပေါ်လာလိမ့်မည်အရင်မင်းကြီးထက်ထူးခြား၍သုံးပါးတို့ကိုနှိမ့်ချလိမ့်မည်အမြင့်ဆုံးသောဖျားကိုဆန့်ကျင်ဘက်ပြု၍ကြီးစွာသောစကားကိုပြောလိမ့်မည်အမြင့်ဆုံးသောဖျား၏တန်ရှင်းသူတို့ကိုညှင်းဆဲနှိပ်စက်လိမ့်မည်ကာလအချိန်နှင့်ပညတ်တရားတို့ကိုပြောင်းလဲစေခြင်းငှာကြံစီလိမ့်မည်တကာလနှစ်ကာလကာလတဝက်ပတ်လုံးသူသည်အခွင့်ရလိမ့်မည်ထိုနောက်မှတရားစီခြင်းဖြစ်လိမ့်မည်ထိုအခါသူ၏တကိုးအာဏာကိုနှုတ်၍ရှင်းရှင်းပျက်စီးကြလိမ့်မည်ကောင်းကင်အောက်၌နိုင်ငံနှင့်တကွအာဏာစက်ဘုံတကူရှိသည်များကိုအမြင့်ဆုံးသောဖျား၏တန်ရှင်းသောအမျိုးသားတို့သည်ရကြလိမ့်မည်ထိုဖျားသခင်၏နိုင်ငံတော်သည်ထာဝရနိုင်ငံဖြစ်၏မင်းကြီးအပေါင်းတို့သည်တိုးဝင်၍ကျွန်ခံရကြလိမ့်မည်ဤ၍ကအ내အတိတ်ပေပေသည်ဟုဆိုလေ၏ငါဒံယေလသည်စိတ်ပူပန်ခြင်းသို့ရောက်၍မျက်နာညှိုးငယ်ခြင်းရှိ၏သို့တော်လည်းမြင်ရသောအာယုန်များကိုစိတ်နှလုံးထဲ၌တူထား၏ခန်းကြီးရှိအငယ်1မှ4ဘေလရှာဇာမင်းကြီးနန်းဆန်3နှစ်တွင်ငါဒံယေလသည်ယခင်ဗျာဒိတ်တော်ကိုမြင်ပြီးသည့်နောက်တဖန်ဗျာဒိတ်ယူပါယုံကိုမြင်ရသောအကြောင်းအရာဟုမူကားအေလံပြည်ရှုရှံမြို့တော်၌ဥလဲမြစ်နားမှငါရှိစဉ်ယူပါယုံထင်ရှား၍ငါမျှော်ကြည့်သောရှည်လျားသောဂျိုးနှချောင်းရှိသောတိုးတကောင်သည်မြစ်တစ်ဖက်၌ရပ်နေ၏ထိုဂျိုးနှချောင်းသည်မညီတချောင်းသာ၍ရှည်၏သာ၍ရှည်သောဂျိုးသည်နောက်ပေါက်သည်ထိုတိုးသည်အနောက်တောင်မြောက်သုံးမျက်နှာသို့တိုးခွေသောကြောင့်အဘယ်တိရစ္ဆာန်မျှမခံနိုင်အဘယ်သူမျှသူ့လက်မှမကယ်မလွတ်နိုင်သည်ဖြစ်၍မိမိအလိုရှိသည့်အတိုင်းပြုသဖြင့်ကြီးမားခြင်းသို့ရောက်လေ၏အငယ်9မှ12ထိုအမှုကိုငါဆင်ခြင်လျက်နေသောအခါမျက်စိနှလုံးကြား၌ထူးဆန်းသောဂျိုးတစ်ချောင်းရှိသောစိတ်တကောင်သည်အနောက်မျက်နှာကလာ၍မြေကိုမနှင်းဘဲမြေကြီးတစ်ပြင်လုံးကိုကျော်လေ၏ဂျိုးနှချောင်းနှင့်မြစ်တစ်ဖက်၌ထင်ရှားသောတိုးရှိရာသို့ပြင်းစွာသောအဟုန်နှင့်ပြေး၍အနားသို့ရောက်သောအခါပြင်းစွာအမျက်ထွက်သဖြင့်တိုးကိုခတ်၍တိုးဂျိုးနှချောင်းကိုချိုးဖဲ့၏တိုးသည်ခံနိုင်သောတကိုးမရှိသည်ဖြစ်၍စိတ်သည်သူ့ကိုမြေ၌
လှဲ၍နင်းလေ၏သူလက်မှအဘယ်သူမျှတိုးကိုမကယ်မလွတ်နိုင်တို့ဖြစ်၍ထိုစိတ်သည်အလွန်ကြီးမားခြင်းသို့ရောက်လေ၏ခွန်အားကြီးသောအခါဂျိုကြီးကျိုးပဲ့၏ထိုဂျိုအရာ၌ထူးဆန်းသောဂျိုလေးချောင်းပေါက်၍မိုးကောင်းကင်လေးမျက်နှာသို့မျက်နှာပြုကြ၏ထိုဂျိုလေးချောင်းတွင်တချောင်းတက်ကအခြားသောဂျိုတက်တချောင်းပေါက်ပြန်၍တောင်မျက်နှာသို့၎င်းအရှိမျက်နှာသို့၎င်းတာယာသောပြည်သို့၎င်းမျက်နှာပြု၍အလွန်ကြီးမားခြင်းသို့ရောက်လေ၏ကောင်းကင်ဘိုးကြီးတိုင်အောင်ကြီးမား၍ထိုဘိုးကြီးအချို့တို့နှင့်ကျဲအချို့တို့ကိုမြေသို့ချ၍နင်းလေ၏ထိုမြတ်မကဘိုးကြီးသခင်တိုင်အောင်ထောင်လွှားခြင်းကိုပြုလျက်နေ့ရက်အစဉ်ပြုသောဝတ်ကိုပယ်၍တန်ရှင်းရာဌာနတော်ကိုရှုံချလေ၏အပြစ်များသောကြောင့်နေ့ရက်အစဉ်ပြုသောဝတ်နှင့်တကွဘိုးကြီးကိုလည်းထိုဂျူသည်ရ၍တမန်တရားကိုမြေသို့နှိမ့်ချ၏ထိုတို့ပြု၍အောင်မြင်ခြင်းသို့ရောက်လေ၏အငယ်73မှ19ထိုအခါတန်ရှင်းသူတစ်ပါး၏စကားပြောတန်ကိုငါကြား၏တန်ရှင်းသူတစ်ပါးကယခင်ပြောသောသူကိုဟစ်၍တန်ရှင်းရာဌာနနှင့်ဘိုးကြီးကိုနင်းခြင်းအလိုငှာနေ့ရက်အစဉ်ပြုသောဝတ်ကိုပယ်ခြင်းနှင့်၎င်းဖြစ်စည်းတတ်သောလွန်ကျူးခြင်းနှင့်၎င်းဆက်ဆိုင်သောဗျာဒိတ်ယူပါယုံသည်အဘယ်မျှကာလပတ်လုံးတည်လိမ့်မည်နည်းဟုမေးမြန်းလျှင်ယခင်ပြောသောသူကရက်ပေါင်း2300တိုင်တိုင်တည်လိမ့်မည်ထို့နောက်တန်ရှင်းရာဌာနကိုတဖန်စေးကြောတုတ်တင်ကြလိမ့်မည်ဟုပြန်၍ပြောဆို၏ငါဒံယေလသည်ထိုယူပါယုံကိုမြင်၍အနက်ကိုရှာဖွေသောအခါလူတရန်ရှိသောသူတဦးသည်ငါရှိတွင်ရပ်နေ၏အခြားသောသူကအိုဂါဗြေလထိုသူသည်ယခုမြင်သောဗျာဒိတ်ယူပါယုံကိုနားလေစေခြင်းကအနက်ကိုပြန်ပြောလို့ဟုဥလဲမြင့်နားချားမှာလူအတန်နှင့်ဟစ်၍ပြောဆိုသည်ကိုငါကြား၏ထိုသူသည်ငါရက်၍နေရာအပါးသို့လာ၍ငါသည်ကြောက်ရွံ့၍ပြတ်ဝတ်လျက်နေ၏ထိုသူကအချင်းလူသားနားလေလော့ဤဗျာဒိတ်ယူပါယုံသည်အမှုကုန်ရသောကာလနှင့်ဆိုင်သည်ဟုငါအားပြောဆို၏ထိုသို့ဆိုသောအခါငါသည်မြေပေါ်မှပြတ်ဝတ်၍မိန်မောတွေ့ဝေလျက်နေ၏ထိုသူသည်ငါကိုလက်နှင့်တို့၍ယခင်နေရာ၌မတ်တနေစေပြီးလျှင်ဒေါသအမျက်တော်အဆုံး၌ဖြစ်လက်တန်သောအရာကိုငါကြားပြောဦးမည်ချင်းချက်သောအချိန်၌လက်ဆတတ်လိမ့်မည်အငယ်20မှ26ဂျိုနှချောင်းနှင့်ပေါ်လာသောသိုးသည်မေဒိရှင်ဘုရင်ပေရတိရှင်ဘုရင်ဖြစ်၏အမွှေးချမ်းသောစိတ်သည်ဟေလသရှင်ဘုရင်ဖြစ်၏မျက်စိနှလုံးကြား၌ရှိသောဂျိုကြီးသည်ပထမမင်းဖြစ်၏ထိုဂျိုကျိုးပဲ့၍သူ့အရာ၌ဂျိုလေးချောင်းပေါက်သည်မှာအရင်နိုင်ငံတွင်နိုင်ငံ၄ပါးတည်ထောင်လိမ့်မည်အရင်နိုင်ငံ၏တကိုးနှင့်မပြည့်စုံကြထိုနိုင်ငံတို့၏အစွန်းဆုံးသောကာလ၌လွန်ကျူးသောသူတို့၏အပြစ်ပြည့်စုံသောအခါရဲရင်သောမျက်နှာရှိ၍ပရိယေတို့ကိုနားလေသောမင်းကြီးတစ်ပါးပေါ်လာလိမ့်မည်ထိုမင်းကြီးသည်ကိုယ်တကိုးမရှိဘဲလျက်တကိုးကြီးလိမ့်မည်အထူးသဖြင့်ဖြစ်စည်း၍တိုးပွားအောင်မြင်လိမ့်မည်စွမ်းအားကြီးသောလူစုတန်ရှင်းသောလူစုကိုပင်ဖြစ်စည်းလိမ့်မည်သူသည်လိမ္မာစွာပြုသဖြင့်မှုသာလည်းအောင်မြင်လိမ့်မည်စိတ်ထောင်လွှားခြင်းနှင့်တကွမိတ္တဟာယဖွဲ့သောအားဖြင့်လူများတို့ကိုဖျက်ဆီး၍သခင်တို့၏သခင်ကိုဆန့်ကျင်ဘက်ပြုလိမ့်မည်သို့တော်လည်းလူလက်ဖြင့်ဓမ္မခတ်ပဲကျိုးပဲ့ပျက်စီးခြင်းသို့ရောက်လိမ့်မည်ညာဦးနှင့်နံနက်ကိုဖော်ပြသောဗျာဒိတ်ယူပါယုံစကားမှန်သည်ဖြစ်၍ထိုစကားကိုတစိ့ခတ်ထားလော့တာရှိသောကာလတိုင်တိုင်တည်လိမ့်မည်ဟုဆို၏အငယ်29ထိုအခါငါဒံယေလသည်မော၍နာလျက်နေ၏တဖန်အနာမှထမြောက်၍ရှင်ဘုရင်၏အမှုတော်ကိုဆောင်ရွက်၏မြင်ပြီးသောဗျာဒိတ်ယူပါယုံကိုငါအံ့ဩတော်လဲထိုအမှုကိုအဘယ်သူမျှမရိပ်မိကြအခန်းကြီး9အငယ်1မှ6ယေရုရှလင်မြို့ပျက်စီး၍အနှစ်80လွန်စေမည်ဟု
ထာဝရဘုရား၏ဗျာဒိတ်တော်ကိုပရောဖက်ယေရမိခံဘူးသည်ဖြစ်၍ခါလဒဲနိုင်ငံကိုအစိုးရသောမေဒိအမျိုးအာရွှေရုသားဒါရိနန်းဆန်ပထမနှစ်တွင်ငါဒံယေလသည်ထိုနှစ်ပေါင်းအရေအတွက်ကိုကျမ်းစာအားဖြင့်သိရသောကြောင့်အစာကိုရှောင်လျက်ရှောတေဝတ်ကိုဝတ်လျက်ပြာနှင့်လူလျက်အရှင်ဖျားသခင်ထံတော်သို့ချင်းကပ်၍ဆုတောင်းပတနာပြု၏ထိုသို့အပြစ်ကိုဖော်ပြတောင်းပန်၍ငါကိုးကွယ်သောဖျားသခင်ထာဝရဘုရားထံငါပြုသောပတနာဟုမူကားကိုယ်တော်ကိုချစ်၍ပညတ်တော်တို့ကိုစောင့်သောသူတို့အားတစ္ဆာတော်မပြည့်ဂုဏတရားကိုစောင့်တော်မူထသောအလွန်ကြီးမြတ်၍ကြောက်ရွံ့ဖွယ်ဖြစ်တော်မူသောအရှင်ဘုရားသခင်အကျွန်ုပ်တို့သည်ပြစ်မှားမိပါပြီဒုစရိုက်ကိုပြုမိပါပြီမတရားသဖြင့်ကျင့်မိပါပြီပုန်ကန်မိပါပြီစီရင်ထုံးဖွဲ့တော်မူသောတရားလမ်းမှလွှဲမိပါပြီအကျွန်ုပ်တို့၏ရှင်ဘုရင်မင်းသားအသက်ကြီးသူမှစ၍ပြည်သူပြည်သားအပေါင်းတို့အားကိုယ်တော်၏အခွင့်နှင့်ဟောပြောသောကိုယ်တော်၏ကျွန်ပရောဖက်တို့၏စကားများကိုအကျွန်ုပ်တို့သည်နားမထောင်ဘဲနေကြပါပြီအငယ်9မှ14အိုဖျားရှင်ကိုယ်တော်သည်တရားနှင့်ဆိုင်တော်မူ၏ကိုယ်တော်ကိုပြစ်မှားသောအပြစ်ကြောင့်နှင်ထုတ်တော်မူ၍နီးသောပြည်ဝေးသောပြည်အရရတို့၌နေရသောယူဒပြည်သူယေရုရှလင်မြို့သားမှစ၍ဣသရေလလူအပေါင်းဒီဟုသောအကျွန်ုပ်တို့သည်ယနေ့၌ရှိသည့်အတိုင်းမျက်နာပြည့်ခြင်းနှင့်ဆိုင်ကြပါ၏။အိုဖျားရှင်ကိုယ်တော်ကိုပြစ်မှားသောကြောင့်အကျွန်ုပ်တို့၏ရှင်ဘုရင်မင်းသားအသက်ကြီးသူမှစ၍အကျွန်ုပ်တို့သည်မျက်နာပြည့်ခြင်းနှင့်ဆိုင်ကြပါ၏။အကျွန်ုပ်တို့သည်ကိုယ်တော်ကိုပုန်ကန်တော်လဲအကျွန်ုပ်တို့အရှင်ဘုရားသခင်သည်ဂုဏကိုပြခြင်းအပြစ်ကိုဖြေရှင်းခြင်းအခွင့်နှင့်ဆိုင်တော်မူ၏အကျွန်ုပ်တို့၏ဘုရားသခင်ထာဝရဘုရားသည်ကျွန်တော်ယင်ပရောဖက်တို့ဖြင့်အကျွန်ုပ်တို့၌ထားတော်မူသောပညတ်တရားတော်လမ်းသို့လိုက်ခြင်းငှာဗျာဒိတ်တော်အတန်ကိုအကျွန်ုပ်တို့သည်နားမထောင်ဘဲနေကြပါပြီအကယ်စင်စစ်ဣသရေလအမျိုးသားအပေါင်းတို့သည်ဗျာဒိတ်တော်အတန်ကိုနားမထောင်လွှဲသွား၍ပညတ်တရားတော်ကိုလွန်ကျူးကြပါပြီတို့ဖြစ်၍ကိုယ်တော်ကိုပြစ်မှားသောအပြစ်ကြောင့်ကျိန်ဆိုတော်မူခြင်းဒီဟုသောဘုရားသခင်၏ကျွန်မောရှေ၏ပညတ်တိကျမ်း၌မှတ်သားသောအကျင့်ကိုအကျွန်ုပ်တို့အပေါ်သို့သွန်းလောင်းတော်မူ၏အကျွန်ုပ်တို့တစ်ဖက်ကျွန်ုပ်တို့ကိုအုပ်သောတရားသူကြီးတို့တစ်ဖက်၌မိန်တော်မူသောစကားတော်ကိုတည်စေ၍အကျွန်ုပ်တို့အပေါ်မှာကြီးစွာသောဘေးဥပဒ်ကိုရောက်စေတော်မူပြီးအကြောင်းမူကားယေရုရှလင်မြို့၌ဘေးရောက်တဲ့ကဲ့သို့ကောင်းကင်အောက်တွင်အဘယ်ရ၌မျှမရောက်စဘူးပါမောရှေ၏ပညတ်တိကျမ်းစာ၌မှတ်သားသည့်အတိုင်းဤဘေးဥပဒ်ရှိသမျှသည်အကျွန်ုပ်တို့အပေါ်မှာရောက်ပါပြီအကျွန်ုပ်တို့သည်ဒုစရိုက်များကိုရှောင်၍တမန်တရားကိုနားလည်ခြင်းအလို့ငှာအကျွန်ုပ်တို့ဘုရားသခင်ထာဝရဘုရားထံတော်၌မတောင်းပန်ဘဲနေကြပါပြီတကားထိုကြောင့်ထာဝရဘုရားသည်ဘေးဥပဒ်ကိုဆောင်၍အကျွန်ုပ်တို့အပေါ်သို့ရောက်စေတော်မူပြီးအကျွန်ုပ်တို့၏ဘုရားသခင်ထာဝရဘုရားသည်ပြုတော်မူသမျှတို့၌ဖြောင့်မတ်တော်မူ၏အကျွန်ုပ်တို့သည်ဗျာဒိတ်တော်အတန်ကိုနားမထောင်ဘဲနေကြပါပြီတကားအငယ်15မှ19ကြီးသောလက်တော်ဖြင့်ကိုယ်တော်၏လူတို့ကိုအဲဂုတ္တုပြည်မှနှုတ်ဆောင်၍ယနေ့၌ရှိသည့်အတိုင်းအတရေတော်ကိုထင်ရှားစေတော်မူသောအကျွန်ုပ်တို့၏အရှင်ဘုရားသခင်အကျွန်ုပ်တို့သည်ပြစ်မှားမိပါပြီမတရားသဖြင့်ပြုမိပါပြီအိုဘုရားရှင်ဖြောင့်မတ်တော်မူခြင်းတရားတော်ရှိသမျှတို့နှင့်အညီသန့်ရှင်းသောတောင်တော်ဒီဟုသောကိုယ်တော်၏ယေရုရှလင်မြို့မှပြင်းစွာသောဒေါသအမျက်တော်ကိုလွှဲတော်မူပါဟုအကျွန်ုပ်တောင်းပန်ပါ၏အကြောင်းမူကားအကျွန်ုပ်တို့အပြစ်များမှစ၍ဘိုးဘေးတို့၏အပြစ်များကြောင့်ယေရုရှလင်မြို့နှင့်ကိုယ်တော်၏လူစုသည်ပတ်ဝန်းကျင်၌ရှိသောသူတို့တွင်ကဲ့ရဲ့เสียအကြောင်းဖြစ်ပါ၏ယခုမူကားအကျွန်ုပ်တို့ဘုရားသခင်ကိုယ်တော်၏ကျွန်ပြုသောပဌနာစကားကိုနားထောင်တော်မူပါစိတ်ညံလျက်ရှိသောတန်ရှင်းရာဌာနတော်ကိုဘုရားရှင်၏အကျိုးတော်ကြောင့်မျက်နာတော်ရောင်ခြည်ကိုထွန်းလင်းစေတော်မူပါအကျွန်ုပ်၏ဘုရားသခင်နားတော်ကိုလှည့်၍နားထောင်တော်မူပါ
မျက်စိတော်ကိုဖွင့်၍အကျွန်ုပ်တို့ပျက်စီးရာများကို၎င်းနာမတော်ဖြင့်သမုတ်သောမြို့ကို၎င်းကြည့်ရှုတော်မူပါအကျွန်ုပ်တို့သည်ကိုကုသိုလ်ကိုအမိမပြုမဟာကရုဏာတော်ကိုသာအမိပြု၍ပတနာစကားကိုရှေ့တော်၌ဆက်ကပ်ပါ၏အိုဖျားရှင်နားထောင်တော်မူပါအိုဖျားရှင်အပြစ်ကိုလွှတ်တော်မူပါအိုဖျားရှင်နားထောင်၍ပြုတော်မူပါအကျွန်ုပ်၏ဖျားသခင်ကိုရောအတွက်ဖင့်နွဲတော်မူပါနှင့်ကိုရော၏မြို့ကိုရော၏လူစုသည်နာမတော်ဖြင့်သမုတ်ချင်းရှိပါသည်ဟုဆုတောင်းပတနာပြု၏အငယ်20မှ23ထိုတို့ဆုတောင်းပတနာပြု၍ကိုအပြစ်ကို၎င်းအမျိုးသားချင်းဣသရေလသူ၏အပြစ်ကို၎င်းဖော်ပြတောင်းပန်၍ငါကိုးကွယ်သောဘုရားသခင်တန်ရှင်းသောတောင်တော်အဖို့ငါပြုသောပတနာစကားကိုငါ၏ဘုရားသခင်ထာဝရဘုရားရှေ့တော်၌ဆက်ကပ်လျက်နေ၍ဆုတောင်းသောအမှုမပြီးမီမွဲ့ဆိုစဉ်တွင်ယခင်ဗျာဒိတ်ယူပါယုံ၌ထင်ရှားသောသူဂါဗျေလသည်လျင်မြန်စွာပြန်၍လာသဖြင့်ညဥ်ဥယံပူဇော်ချိန်၌ငါရှိရာသို့ရောက်၍နှုတ်ဆက်လျက်အချင်းတန်ရလငါသည်တင်၌ဉာဏ်ပညာတိုးပွားစေမည်အကြောင်းထွက်လာပြီတင်သည်ဆုတောင်းစပြုသောအခါအမိန့်တော်ရှိသည်ဖြစ်၍တင်အားကြားပြောခြင်းငှာငါရောက်လာပြီတင်သည်အလွန်ချစ်အပ်သောသူဖြစ်၏ထိုကြောင့်ဗျာဒိတ်တော်အချက်ကိုဆင်ခြင်၍နားလေရသောအခွင့်ရှိ၏အငယ်24မှ29လွန်ကျူးခြင်းအမှုကိုစီးတား၍အပြစ်ကိုတစိ့ခတ်စေခြင်းငှာ၎င်းဒုစရိုက်အပြစ်ကိုဖြေရှင်း၍ထာဝရကုသိုလ်ကိုတွင်းစေခြင်းငှာ၎င်းဗျာဒိတ်ယူပါယုံနှင့်အနာဂတ်ဗျာဒိတ်တော်တို့ကိုတစိ့ခတ်၍အလွန်တန်ရှင်းသောအယတ်ဌာနကိုလိမ့်စေခြင်းငှာ၎င်းတည်င်း80ကိုသင်၏အမျိုးသားချင်းအဖို့နှင့်သင်၏တန်ရှင်းသောမြို့အဖို့ဆုံးဖြတ်ခြင်းရှိ၏ထိုကြောင့်ယေရုရှလင်မြို့ကိုတဖန်တည်ထောင်ပြုစုစေခြင်းငှာအမိန့်တော်ရှိသည့်နေ့မှစ၍ခရစ်တော်သခင်၏လက်ထက်တိုင်အောင်9သင်းနှင့်62သင်းကြာလိမ့်မည်ဟုတိမှတ်နားလေလော့အနှောက်ရှက်ခံရသောကာလ၌မြို့လန်းကိုတဖန်တည်ထောင်ပြုစုရမည်ဟုစီရင်ဆုံးဖြတ်ခြင်းရှိ၏ထိုသင်း62သင်းလွန်ပြီးမှခရစ်တော်သည်အခွင့်မရဘဲအသေးသက်ခြင်းကိုခံရလိမ့်မည်ထိုနောက်မှလာသောသခင်၏လူတို့သည်မြို့တော်ကို၎င်းတန်ရှင်းရာဌာနကို၎င်းဖြိုဖျက်ကြလိမ့်မည်ရေလွှမ်းမိုးသောအားဖြင့်ဆုံးရှုံးခြင်းဖြစ်လိမ့်မည်အဆုံးတိုင်အောင်စစ်တိုက်ခြင်းပျက်စီးရာနှင့်ဆိုင်သောစီရင်ဆုံးဖြတ်ခြင်းရှိလိမ့်မည်တည်င်းတွင်လူအများတို့နှင့်ပရိညင်ဖွဲ့ခြင်းရှိ၍ထိုတည်င်းတဝက်တွင်ရစ်ပူဇော်ခြင်းနှင့်ဆက်ကပ်ခြင်းကိုပပျောက်စေလိမ့်မည်ယွန်ရှာပွေသောအရာ၏အထွတ်ပေါ်သို့ဖြစ်စည်းသောသူသည်ရောက်၍စီရင်ဆုံးဖြတ်သောတုတ်တင်ပယ်ရှင်းခြင်းသည်ပျက်စီးအပ်သောသူတို့ကိုမလွှမ်းမိုးမီတိုင်အောင်ထိုသို့ဖြစ်လိမ့်မည်ဟုကြားပြော၏ခန်းကြီး30အငယ်1မှ7ပေရတိရှင်ဘုရင်ကုရုနန်းဆန်3နှစ်တွင်ဘေလတရှာဇာအမည်ဖြင့်သမုတ်သောဒံယေလသည်ဗျာဒိတ်တော်ကိုခံရ၏ထိုဗျာဒိတ်တော်စကားမှန်ပေ၏ကြီးစွာသောစစ်တိုက်ခြင်းနှင့်ဆိုင်ပေ၏သူသည်ထိုစကားကိုနားလေ၏မြင်ရသောယူပါယုံသဘောကိုလည်းရိပ်မိ၏ထိုကာလ၌ငါဒံယေလသည်အရက်21ရက်တိုင်တိုင်ချိုးချံစွာကျင့်လျက်နေ၏အရက်21ရက်မစေ့မီမြိန်သောမုန့်ကိုမစားအမဲသားနှင့်စပျစ်ကိုမမြည်စီလင်းခြင်းကိုလည်းအလင်းမပြုပထမလ24ရက်နေ့၌ငါသည်ဟိဒကေလမြစ်ကြီးအနားမှရှိစဉ်မျောကြည့်၍ပိတ်ချောနှင့်ဥဖရွှေစင်ကပန်းကိုဝတ်စည်းလျက်ရှိသောလူတဦးကိုမြင်၏သူ၏ကိုယ်သည်ကြောက်မြဲ့ရွဲကဲ့သို့ဖြစ်၏သူမျက်နာသည်လည်းလျှက်စစ်ကဲ့သို့ထင်၏သူမျက်စိသည်လည်းမီးခွက်ကဲ့သို့ဖြစ်၏သူလက်ခြေတို့သည်ဥတည်သောကြေးဝါအယောင်ဆင်းရှိ၏သူစကားသံသည်များစွာသောလူစုအသံနှင့်တူ၏ထိုဗျာဒိတ်ယူပါယုံကိုငါဒံယေလတယောက်တည်းမြင်ရ၏ငါနှင့်တူပါသောလူတို့သည်မမြင်ရကြသူတို့သည်အလွန်ကြောက်ရွံ့တုန်လှုပ်ခြင်းသို့ရောက်သဖြင့်ပုန်းရှောင်၍နေခြင်းငှာပြေးကြ၏
ငါမူကားတယောက်ထီးနေရ၍ထိုကြီးစွာသောယူပါယုံကိုမြင်ရလျင်ခွန်အားလျော့၍မျက်နှာပြက်လျက်ကိုယ်၌အစွမ်းတတ္တိအလင်းမရှိဖြစ်လေ၏တို့ရတွင်ထိုသူ၏စကားတန်ကိုငါကြား၏ကြားသောအခါမြေပေါ်မှပြတ်ဝ၍မိန်မောတွေဝေလျက်နေ၏ထိုအခါလက်တစ်ဖက်သည်ငါကိုကြွ၍ငါသည်ဒူးနှင့်လက်ဝါးဖြင့်ထောက်လျက်နေရ၏သူကလည်းအလွန်ချစ်အပ်သောသူဒံယေလငါစကားကိုနားလေအံ့သောငါမတ်တတ်နေလောတင်ရှိရာသို့ငါကိုစေလွတ်တော်မူ၍ယခုငါလာပြီဟုဆိုလျင်ငါသည်တုန်လှုပ်လျက်မတ်တတ်နေ၏အငယ်7မှ21ထိုအခါသူကလည်းအချင်းဒံယေလမကြောက်နှင့်တင်သည်နားလေခြင်းက၎င်းတင်းဖျားရှိမှကိုဆုံးမခြင်းက၎င်းစိတ်ပြတ်ထန်းသောပထမနေ့မှစ၍တင်းစကားကိုကြားတော်မူပြီးထိုစကားကြောင့်လည်းငါရောက်လာပြီးပေရတိနိုင်ငံကိုအစိုးရသောမင်းမူကားအရက်21ရက်ပတ်လုံးငါကိုစီးတာ၏နောက်တစ်ခါအမျက်ဆုံးသောမင်းစုတဲကမိခေလသည်ငါကိုအကူလာ၍ငါသည်လည်းထိုအရက်၌ပေရတိမင်းကြီးတို့ထံမှဆိုင်လင့်၍နေရ၏ယခုမူကားနောင်ကာလတွင်တင်း၏အမျိုးသားချင်းတို့၌ဖြစ်လက်တန်သောအမှုအရာတို့ကိုတင်းသည်နားလေစေခြင်းငှာငါရောက်လာပြီဤဗျာဒိတ်ယူပါယုံသည်တာရှည်သောကာလနှင့်ဆိုင်ပေ၏ဟုငါအားပြောဆို၏ထိုတို့ပြောဆိုပြီးမှငါသည်ဥညွတ်ပြတ်ဝတ်၍စကားမပြောနိုင်ဘဲနေ၏ထိုအခါလူသား၏တဒံရှိသောသူတို့သည်ငါနှုတ်ကိုလက်နှင့်တို့လျင်ငါသည်နှုတ်ကိုဖွင့်၍ပြောရသောအခွင့်ကိုရပြီးလျင်အကျွန်ုပ်၏သခင်ဗျာဒိတ်ယူပါယုံကြောင့်အကျွန်ုပ်သည်ပြင်းစွာသောဝေဒနာကိုခံရ၍ကိုယ်၌ခွန်အားအလင်းမရှိပါကိုရောကျွန်သည်ကိုရောအရှင်နှင့်အဘယ်သို့စကားပြောနိုင်ပါအံ့နည်းယခုပင်အကျွန်ုပ်ကိုယ်၌ခွန်အားအလင်းမရှိပါအကျွန်ုပ်အသက်လည်းကုန်ပါပြီဟုငါရှိမှရပ်နေသောသူအားငါလျှောက်၏နောက်တဖန်လူတရန်ရှိသောသူသည်လာ၍ငါကိုလက်နှင့်တို့လျက်အားပေးပြီးလျှင်အလွန်ချစ်အပ်သောသူမကြောက်နှင့်ငြိမ်သက်ခြင်းရှိပါစေအားရှိလောခွန်အားနှင့်ပြည့်စုံလောဟုဆို၏ထိုသို့ဆိုပြီးမှခွန်အားကိုငါရ၍အကျွန်ုပ်၏သခင်မိန်တော်မူပါအကျွန်ုပ်ကိုခွန်အားပေးတော်မူပြီဟုလျှောက်၏ထိုသူကလည်းငါသည်တင်ရှိရာသို့လာရသောအကြောင်းကိုနားလေသလောပေရတိမင်းကိုစစ်တိုက်အံ့သောငါယခုငါပြန်သွားရမည်ငါသွားပြီးသည့်နောက်တဖန်ဟေလသမင်းသည်ပေါ်လာလိမ့်မည်တို့ရာတွင်တမန်ကျမ်းစာ၌မှတ်သားသောအမှုရာကိုငါပြဦးမည်ဤအမှုတို့တွင်တင်တို့၏မင်းမိခေလမှတပါငါဘက်မှနေသောသူမရှိခန်းကြီး7အငယ်1မှ4ငါသည်လည်းမေဒီအမျိုးဒါရိမင်းကြီးနန်းဆန်ပထမနှစ်တွင်သူကိုနှိုးဆော်၍ခိုင်ခန့်မြဲမြံစေခြင်းငှာကြိုးစားအားထုတ်လေ၏ယခုမူကားမှန်သောအရာကိုငါပြမည်ပေရတိနိုင်ငံကိုအစိုးရသောရှင်ဘုရင်သုံးပါးပေါ်လေဦးမည်စရုထရှင်ဘုရင်မူကားထိုသူရှိသမျှတို့ထက်ငွေရတတ်လိမ့်မည်ထိုတို့ရတတ်၍အားကြီးသောကြောင့်ဟေလသနိုင်ငံကိုရန်ဘက်ပြုစေခြင်းငှာခတ်သိမ်းသောသူတို့ကိုနှိုးဆော်လိမ့်မည်ထိုအခါတကူကြီးသောရှင်ဘုရင်တစ်ပါးလည်းပေါ်လာလိမ့်မည်အာနာတော်ကြီးလျက်အစိုးရ၍မိမိအလိုရှိသည့်အတိုင်းပြုလိမ့်မည်ထိုသူသည်ပေါ်လာပြီးမှနိုင်ငံတော်ကျိုးပဲ့၍သူတစ်ပါးတို့သည်မိုးကောင်းကင်လေးမျက်နှာတို့၌ခွဲဝေကြလိမ့်မည်တို့ရတွင်အစိုးရသောသူတို့သည်အမျိုးအနွယ်တော်မဟုတ်အာနာတော်နှင့်အစိုးမရနိုင်ငံတော်ကိုနှုတ်ပြ၍အမျိုးအနွယ်တော်မှတပါအခြားသောသူတို့သည်ရကြလိမ့်မည်အငယ်9မှ9ထိုအခါတောင်ရှင်ဘုရင်သည်တကိုးကြီးလိမ့်မည်မင်းစုထဲ၌မင်းတစ်ပါးသည်ထိုသူထက်တကိုးကြီး၍အာနာတည်လိမ့်မည်သူ၏အာနာလည်းအလွန်ကျယ်လိမ့်မည်ကာလလွန်သောအခါသူတို့သည်အဆွေဖွဲ့ကြလိမ့်မည်အသင့်ဖြစ်စေခြင်းငှာတောင်ရှင်ဘုရင်၏သမီးသည်မြောက်ရှင်ဘုရင်ထံသို့ရောက်လိမ့်မည်သို့တော်လည်းထိုမင်းသမီး၏
အာနာသည်မတည်ရထိုမင်းနှင့်တကွအမျိုးအနွယ်တော်သည်လည်းမတည်ရမင်းသမီးကို၎င်းဆောင်ခဲ့သောသူတို့ကို၎င်းသူ၏သားကို၎င်းထိုကာလ၌သူကိုထောက်ပင့်သောသူများကို၎င်းဆုံးရှုံးခြင်းသို့အပ်ရလိမ့်မည်ထိုမင်းသမီး၏အဆွေအမျိုးဖြစ်သောသူတယောက်သည်အဖ၏အရိပ်ရာကိုရသဖြင့်စစ်ချီ၍လာလိမ့်မည်မြောက်ရှင်ဘုရင်၏မြို့တော်သို့ရောက်လျင်မြို့သားတို့ကိုတိုက်၍နိုင်လိမ့်မည်သူတို့၏ဖျားများသွန်းသောရုပ်တုများအဖိုးထိုက်သောငွေဖလားရွှေဖလားများကိုအေဂုတ်တုပြည်သို့သိမ်းသွားလိမ့်မည်သူသည်လည်းမြောက်ရှင်ဘုရင်ထက်အသက်ရှည်လိမ့်မည်တဖန်မြောက်ရှင်ဘုရင်သည်တောင်ရှင်ဘုရင်၏နိုင်ငံသို့ဝင်တော်လဲမိမိပြည်သို့ပြန်သွားရလိမ့်မည်အငယ်30မှ19သားတော်တို့သည်ထပြန်၍များစွာသောအလုံးရင်းကိုစုဝေးကြလိမ့်မည်သားတယောက်လည်းဆက်ဆက်လာ၍လွှမ်းမိုးချင်းနှင်းလိမ့်မည်တဖန်ပြန်လာ၍သူ၏မြို့တိုင်အောင်လှုပ်ကြံလိမ့်မည်တောင်ရှင်ဘုရင်သည်အမျက်ထွက်သည်ဖြင့်မြောက်ရှင်ဘုရင်ကိုစီးကြို၍တိုက်လိမ့်မည်မြောက်ရှင်ဘုရင်သည်များစွာသောစစ်သည်ဘူချီအလုံးရင်းတို့ကိုစီရင်တော်လဲတောင်ရှင်ဘုရင်သည်ထိုအလုံးရင်းတို့ကိုသိမ်းယူလိမ့်မည်ထိုအလုံးရင်းတို့ကိုပယ်ရှင်းပြီးမှမာနစိတ်ပေါက်လျက်အထောင်အသောင်းမကများစွာသောလူတို့ကိုလှုပ်ကြံတော်လဲမိမိအာဏာကိုမတည်စေရအကြောင်းမူကားမြောက်ရှင်ဘုရင်သည်တဖန်ပေါ်လာ၍အရင်ထက်များစွာသောအလုံးရင်းတို့ကိုစီရင်ပြီးမှကာလအတန်အရာလွန်လျင်စစ်အင်္ဂါများစီးစိမ်များနှင့်ဆက်လာလိမ့်မည်ထိုကာလ၌တောင်ရှင်ဘုရင်ကိုရံပက်ပြုသောသူတို့သည်များကြလိမ့်မည်တင်းအမျိုးသားချင်းဖြစ်သောတပုံတို့သည်ဗျာဒိတ်ယူပါယုံကိုပြည့်စုံစေခြင်းငှာထ၍ပျက်စီးခြင်းသို့ရောက်ကြလိမ့်မည်မြောက်ရှင်ဘုရင်သည်လာ၍မြို့ရိုးကိုတည်ပြီးလျှင်ခိုင်ခံ့သောမြို့တို့ကိုလှုပ်ကြံလိမ့်မည်တောင်ရှင်ဘုရင်၏လက်နှင့်များရွေးချယ်သောလူများတို့သည်စီးတားခြင်းငှာခွန်အားမရှိသောကြောင့်မစီးတားရကြတိုက်လာသောသူသည်မိမိအလိုလျောက်ပြု၍သူရှိမှအဘယ်သူမျှမရပ်မနေနိုင်ဘဲတာယာသောပြည်ကိုနင်းပြီးမှစုံလင်စေလိမ့်မည်ဖြောင့်မတ်သောသူတို့သည်လိုက်လျက်ထိုမင်းသည်မိမိနိုင်ငံ၏အလုံးရင်းရှိသမျှတို့နှင့်တကွဝင်စားခြင်းငှာကြိုးစားအားထုတ်၍မိမငယ်အားဖြင့်ဖျက်ဆီးခြင်းငှာပေးစားလိမ့်မည်သို့တော်လည်းသူသည်အကြံမမြောက်အကျိုးမရှိရတဖန်ကျွန်းစုသို့မျက်နှာလှည့်၍ကျွန်းအများတို့ကိုလှုပ်ကြံလိမ့်မည်တို့ရတွင်ဗိုလ်မင်းတစ်ပါးသည်မိမိခံရသောအတရေဖြတ်ခြင်းကိုမိမိမှလွှဲပယ်၍ထိုအတရေပြတ်ခြင်းကိုတိုက်လာသောမင်းအပေါ်သို့ပြန်ရောက်စေလိမ့်မည်ထိုမင်းသည်လည်းမိမိနေရာမြို့တော်သို့ပြန်သွားပြီးလျှင်ထိမိ၍လဲသဖြင့်ကွယ်ပြောက်လိမ့်မည်အငယ်20မှ30ထိုမင်းအရာ၌လည်းနိုင်ငံတော်၏ဘုံစည်းစိမ်ကိုရှုတ်ချလျက်ငွေတော်ခွဲသောသူသည်ပေါ်လာ၍ခဏရှိပြီးမှဒေါသအမျက်မထွက်စစ်မတိုက်ဘဲဆုံးရှုံးခြင်းသို့ရောက်လိမ့်မည်ထိုသူအရာ၌လည်းမင်းစည်းစိမ်ကိုခံတိုက်သောသူမဟုတ်ယုတ်မာသောသူပေါ်လာလိမ့်မည်သူသည်အနိုင်ထက်မပြုချော့မော့ခြင်းအားဖြင့်နိုင်ငံကိုရလိမ့်မည်လွှမ်းမိုးသောလက်နက်တို့သည်သူရှိမှမြုပ်၍ဆုံးရှုံးလိမ့်မည်မိတ္တဟာယခံသောမင်းလည်းဆုံးရှုံးလိမ့်မည်အကြောင်းမူကားမိတ္တဟာယပြုသောမင်းသည်တစ္ဆာပြတ်သည်ဖြင့်တက်လာ၍လူအနှဲငယ်မျှပါတော်လဲတကူးကြီးလိမ့်မည်အသီးနှံများသောပြည်ကိုအနိုင်ထက်မပြုဘဲဝင်လိမ့်မည်လူယူသောပစ္စည်းဥစ္စာစည်းစိမ်များကိုစွန့်ကြဲ၍မိမိဘိုးဘေးမပြုဘူးသောအမှုကိုပြုလိမ့်မည်ခိုင်ခံ့သောမြို့ပြတို့ကိုရခြင်းငှာတာရှည်စွာကြံစီလိမ့်မည်ကြီးစွာသောအလုံးရင်းနှင့်တကွတောင်ရှင်ဘုရင်ကိုဆန့်ကျင်ဘက်ပြု၍မိမိအစွမ်းတတ္တိကိုနှိုးဆော်လိမ့်မည်တောင်ရှင်ဘုရင်သည်လည်းအားကြီး၍များစွာသောအလုံးရင်းနှင့်တကွစစ်တိုက်ခြင်းငှာနှိုးဆော်တော်လဲမခံမရပ်နိုင်အကြောင်းမူကားသူတစ်ဖက်၌မကောင်းသောအကြံကိုကြံစီကြလိမ့်မည်ထိုသူကျွေးမွေးခြင်းကိုခံရသောသူတို့သည်လည်းထိုသူ၏အကျိုးကိုဖျက်ဆီးသောအားဖြင့်သူ၏တက်မြုပ်၍စစ်သူရဲများတို့သည်အသက်ဆုံးကြလိမ့်မည်ထို
ထိုရှင်မြင်းနှစ်ပါးတို့သည်မကောင်းသောအကြံကိုကြံ၍တခုသောစပွဲ၌မှုသာစကားကိုပြောကြလိမ့်မည်သို့တော်လည်းအကြံမမြောက်ရချင်းချက်သောအချိန်ကာလ၌အဆုံးဖြစ်ရလိမ့်မည်တဖန်မြောက်ရှင်မြင်းသည်များစွာသောစည်းစိမ်ဥစ္စာပါလျက်မိမိပြည်သို့ပြန်၍သွားစဉ်တွင်တန်ရှင်းသောဗြိဉ္ဉ်တရားကိုမနာလိုသောစိတ်ရှိသည့်အတိုင်းပြုပြီးမှမိမိပြည်သို့ပြန်သွားလိမ့်မည်ချင်းချက်သောအချိန်၌လည်းတောင်မျက်နှာသို့တဖန်ပြန်လာဦးမည်သို့တော်လည်းအရင်ဖြစ်တဲ့ကဲ့သို့မဟုတ်နောက်ဖြစ်တဲ့ကဲ့သို့လည်းမဟုတ်အကြောင်းမူကားခိတ္တိမ်သင်္ဘောတို့သည်ထိုသူကိုစီးတားကြလိမ့်မည်ထိုကြောင့်စိတ်နာလျက်ပြန်သွား၍တန်ရှင်းသောဗြိဉ္ဉ်တရားကိုအမျက်ထွက်သည့်အတိုင်းပြုပြီးမှပြန်သွားစဉ်တွင်တန်ရှင်းသောဗြိဉ္ဉ်တရားကိုစွန့်ပစ်သောသူတို့နှင့်အဆွေဖွဲ့လိမ့်မည်အငယ်31မှ35ထိုမင်းနောက်မှစစ်လက်နက်တို့သည်ပေါ်လာသဖြင့်တကိုးကြီးသောတန်ရှင်းရာဌာနတော်ကိုညှဉ်းညူးစေ၍နေ့ရက်အစဉ်ပြုသောဝတ်ကိုပယ်ရှင်းကြလိမ့်မည်ဖြစ်စည်းတတ်သောရွံရှာပွဲအရာကိုလည်းတည်ထားကြလိမ့်မည်ဗြိဉ္ဉ်တရားကိုပြစ်မှားသောသူတို့သည်ချော့မော့ရာသို့လိုက်၍ယိုယွင်းကြလိမ့်မည်မိမိတို့ဘုရားသခင်ကိုတည်သောသူတို့မူကားကြီးစွာသောအားနှင့်ပြုကြလိမ့်မည်လူစုထဲမှပညာရှိသောသူတို့သည်အများသောသူတို့ကိုတွင်တင်ကြလိမ့်မည်ဓာနှင့်ကွပ်မျက်ခြင်းမိရှို့ခြင်းတိမ်သွာချုပ်ထားခြင်းလူရခြင်းအားဖြင့်အင်တန်ကာလပတ်လုံးလဲကြလိမ့်မည်လဲကြသောအခါအနှဲငယ်သောမဆခြင်းကိုတဖန်ခံရကြလိမ့်မည်လူအများတို့သည်ချောမော့ရာသို့လိုက်၍စီးကပ်ကြလိမ့်မည်အမှုဆုံးရသည့်ကာလတိုင်အောင်ပညာရှိသောသူအချို့တို့သည်လည်းစုံစမ်းခြင်းကိုခံ၍တန်ရှင်းဖြူစင်ရမည်အကြောင်းလဲကြလိမ့်မည်ထိုအမှုသည်ချင်းချက်သောကာလတိုင်အောင်ဖြစ်ရသည်အငယ်36မှ39ရှင်မြင်းတစ်ပါးသည်မိမိအလိုလျောက်ပြု၍ဖျားအပေါင်းတို့ထက်ကိုချီးပင့်မြောက်စားလျက်ဖျားတို့၏ဖျားကိုဆန့်ကျင်ဘက်ပြု၍အံ့ဘွယ်သောစကားကိုပြောလိမ့်မည်ဒေါသအမျက်စေ့စုံသည့်ကာလတိုင်အောင်ကောင်းစားလိမ့်မည်စီရင်ဆုံးဖြတ်သမျှအတိုင်းဖြစ်ရလိမ့်မည်ထိုမင်းသည်ဘိုးဘေးတို့ကိုးကွယ်သောဖျားကို၎င်းမိမ၌တတ်မဲ့သောအလိုကို၎င်းတပါးသောဖျားများကို၎င်းပမာဏမပြုသူတကာတို့ထက်ကိုချီးမြှောက်လိမ့်မည်ထိုဖျားရာ၌ရဲတိုက်တို့၏ဖျားနှင့်ဘိုးဘေးတို့မတိသောဖျားကိုချီးမြှောက်၍ရွှေငွေကြောက်မြတ်နှစ်သက်ပွေသောတစားများကိုပူဇော်လိမ့်မည်ခိုင်ခံ့သောရဲတိုက်များကို၎င်းမိမိဝန်ခံသောတပါးမျိုးသားဖျားကို၎င်းပြုစု၍ဂုဏ်တရီတိုးပွားစေလိမ့်မည်လူများတို့အပေါ်မှာအုပ်ဆိုးရသောအခွင့်ကိုပေး၍စီးပွားဖြစ်ခြင်းအလိုငှာမြေကိုဝေဖန်လိမ့်မည်အငယ်40မှ45အမှုကုန်ရသည့်ကာလ၌တောင်ရှင်မြင်းသည်ထိုမင်းကိုတိုက်လိမ့်မည်မြောက်ရှင်မြင်းသည်လည်းယထာများမြင်းစည်းသူရဲများသင်္ဘောများတို့နှင့်တကွလေပွေကဲ့သို့တိုက်လာလျက်ထိုပြည်တို့ကိုဝင်၍ချင်းနှင်းလွှမ်းမိုးလိမ့်မည်တာယာသောပြည်ကိုလည်းဝင်၍အများသောသူတို့သည်ဆုံးရှုံးကြလိမ့်မည်တို့ရတွင်သူ၏လက်မှလွတ်သောသူဟုမူကားအေဒုံပြည်သားမောဘပြည်သားအာမုန်အမျိုးသားအကြီးတို့သည်လွတ်ကြလိမ့်မည်ထိုမင်းသည်အပြည်ပြည်တို့ကိုအောင်မြင်ရလိမ့်မည်အဲဂုတ္တုပြည်လည်းမလွတ်ရထိုပြည်မှရှိသောရွှေဘန္တာငွေဘန္တာအဖိုးတိုက်သောဥစ္စာများကိုအပိုင်ရလိမ့်မည်လိဗုပြည်သားနှင့်ကုရှပြည်သားတို့သည်သူ့နောက်သို့လိုက်ရကြလိမ့်မည်တို့ရတွင်သူသည်အရှိမျက်နှာမြောက်မျက်နှာရက်မှတည်င်းကိုကြား၍စိတ်ပူပန်သဖြင့်လူအများတို့ကိုဖျက်ဆီးတုတ်တင်ပယ်ရှင်းခြင်းငှာကြီးစွာသောဒေါသအမျက်နှင့်ထွက်သွားလိမ့်မည်ပင်လေကြားမှဘုံကြီး၍တန်ရှင်းသောတောင်ပေါ်၌စံရာတဲတော်ကိုတိဆောက်ပြီးလျှင်အဘယ်သူမျှမဆခြင်းငှာမတတ်နိုင်၍ဆုံးရှုံးခြင်းသို့ရောက်လိမ့်မည်အခန်းကြီး7အငယ်1မှ4ထိုကာလ၌သင်အမျိုးသားချင်းတို့၏အမှုကိုစောင့်သောအရှင်မင်းကြီးမိခေလသည်ပေါ်လာလိမ့်မည်လူမျိုးတစ်စုံတစ်မျိုးမျှဖြစ်ဒီကာလမှစ၍ထိုကာလတိုင်အောင်မဖြစ်စဖူးသောဆင်းရဲဒုက္ခကပ်ကာလသည်ရောက်လိမ့်မည်
ထိုကာလအခါစာဆောင်၌စည်းဝင်သမျှသောသူ၏အမျိုးသားချင်းတို့သည်ကယ်လွတ်ခြင်းသို့ရောက်ကြလိမ့်မည်ထိုကာလအခါမြေမှုန့်၌အိပ်ပျော်သောသူတို့သည်နိုးကြလိမ့်မည်အချို့တို့ကထာဝရအသက်ရှင်ခြင်းနှင့်၎င်းအချို့တို့ကရှက်ကြောက်ခြင်းထာဝရအသေးပြည့်ခြင်းနှင့်၎င်းနိုးကြလိမ့်မည်ပညာရှိသောသူတို့သည်လည်းကောင်းကင်မျက်နှာချက်၏အယောင်အဝါကဲ့သို့၎င်းလူအများတို့ကိုဖြောင့်မတ်ခြင်းတရားလမ်းတဲ့သို့တွင်သောသူတို့သည်လည်းကြည်များကဲ့သို့၎င်းအစဉ်အမြဲထွန်းလင်းကြလိမ့်မည်သင်ဒံယေလမူကားအမှုကုန်ရသည့်ကာလတိုင်အောင်ဤစကားတော်ကိုပိတ်၍စာဆောင်ကိုတစိ့ခတ်ထားလော့အများသောသူတို့သည်ထိုစာကိုကြည့်ရှုသောအားဖြင့်ပညာတိုးပွားလိမ့်မည်ဟုပြောဆို၏အငယ်9မှ9ထိုအခါငါဒံယေလသည်ကြည့်ရှုလျင်အခြားသောသူနှစ်ပါးတို့သည်မြစ်ကမ်းတို့၌တစ်ဖက်တစ်ပါးစီရပ်နေကြ၏တပါးကလည်းအံ့ဘွယ်သောဤအမှုရာတို့သည်မကုံစင်မီအဘယ်မျှလောက်ကြာလိမ့်မည်နည်းဟုပိတ်ချောကိုဝတ်လျက်မြည်ရည်ပေါ်မှရှိသောလူကိုမေးမြန်း၏ပိတ်ချောကိုဝတ်လျက်မြည်ရည်ပေါ်မှရှိသောလူကလည်းတကာလနှစ်ကာလကာလတဝက်ပတ်လုံးဖြစ်လိမ့်မည်တန်ရှင်းသူတို့၏အစွမ်းတတ္တိကိုအရရသို့ဖြန့်လင့်ခြင်းအမှုပြီးသောအခါထိုအမှုအရာလုံးစုံတို့သည်ကုံစင်ကြလိမ့်မည်ဟုလက်နှစ်ဖက်ကိုကောင်းငင်သို့ချီလျက်ကဘာဆက်ဆက်အသက်ရှင်တော်မူသောဖျားကိုတိုင်တည်၍ကျိန်ဆိုသည်ကိုငါကြား၏အငယ်8မှ73ထိုစကားကိုငါကြား၍နားမလည်သောကြောင့်သခင်ဖျားဤအမှုရာတို့သည်အဘယ်သို့ကုံစင်ပါမည်နည်းဟုမေးလျှောက်လျင်ထိုသူကဒံယေလတင်သွားလော့ထိုစကားသည်အမှုကုန်ရသည့်ကာလတိုင်အောင်ပိတ်၍တစိ့ခတ်ထားလျက်ရှိ၏လူအများတို့သည်တန်ရှင်းဖြူစီခြင်းသို့ရောက်၍စုံစမ်းခြင်းကိုခံရကြလိမ့်မည်မတရားသောသူတို့သည်မတရားသဖြင့်ပြု၍တယောက်မျှနားမလည်ရပညာရှိသောသူတို့မူကားနားလည်ကြလိမ့်မည်နေ့ရက်အစဉ်ပြုသောဝတ်ကိုပယ်ရှင်း၍ဖြစ်စည်းတတ်သောယွန်ရှာပွဲအရာသည်ပေါ်လာပြီးမှအရက်1290ကြာလိမ့်မည်အရက်1335ရက်တိုင်အောင်ငန့်လင့်၍မိသောသူသည်မင်္ဂလာရှိ၏သင်မူကားအဆုံးမဖြစ်မီတိုင်အောင်တွားလော့ငြိမ်ဝတ်စွာနေရလိမ့်မည်နေ့ရက်ကာလကုံစင်ပြီးမှကိုယ်အရေးအရာကိုခံ၍ပေါ်ရလိမ့်မည်ဟုဆို၏ပရောဖက်ဒံယေလစီရင်ရေးထားသောအနာဂတ်ကျမ်းပြီး၏